မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ကျွန်တော်တော့မပြန်ဆက်လိုက်ရင်တော့ပြောင်းပြောင်းမင်းပဲကျေးထုတ်မယ်သူဒီကောင်မဟုတ်ထုတ်မယ်ငါဗန်ရောခရောင်ရောတစည်းမို့တစည်းရောထုတ်မှဖြစ်မှာငွေရရမ်းသေးတယ်ကွာနဲနိုးကြကြလေးဖြစ်မှာလို့ကြားစီရမယ်မင်းဒီနေ့ကားထုတ်ဖို့ထွက်နေရမယ်အဲ့ဆိုငါဗန်ရင်ထုတ်စင်တော့ငါဗန်နဲ့ကကြီးဘလောက်ပေါက်လဲဟောနေဦးမှာရောငါ2ရက်လောက်ကတော့အယောင်းဝယ်လုပ်လိုက်တယ်140လဲဒါနဲ့ဒီနေ့ပုံစီရတော့ဘလုံးမှမသိဘူးဟာနဲစုံစမ်းလိုက်လေအော်မခဏလို့အကူရဆိုင်ကြီးဟေးဟိုဗျာဗန်ဗန်နောက်ဆွဲနှစ်ကကြီးဒီနေ့ဒါစီတော့ပေါက်တယ်။တရားစိတ်ပေါက်တယ်ညီလေး။ဟာဟုတ်ရ။တရားစိတ်။အဲဒီဘက်ပြောရင်သိကြတယ်ကွာ။ကဲအဲ့ဒါဆိုတရားစိတ်ဆိုတရားစိတ်ကိုစကားတော့မပြင်းနဲ့တော့ဈေးလည်းမပြင်းနဲ့။အဲ့ဒီတိုင်းရမယ်ဆိုငါဖန်ဒီနေ့ထုတ်။ဟာစိတ်ကြရောစိတ်ရ။ကြောက်။မင်းတို့ကသိကြရနော်။သိကြရတယ်ကွာ။သိကြအောင်လုပ်ပေးမယ်။အေးမင်းတို့ကသိကြမှကြည့်လုံးမှတတိစေရော။အာကုလား။ဟာဘာပဲတိုက်ပြီလားခါကြည့်လိုက်ကျွန်တော်မလာတဲ့ကရပြီလားအာကံကောင်းတယ်ခင်ဗျာဒီလားကံကောင်းတယ်ဒီကားကြိုတင်းနေရထားပြီလားဟုတ်လားဒီခင်ဗျာလိုက်ကြည့်မယ်အာကားကြည့်ကြမယ်ခင်ဗျားတို့လက်ထက်ကကားဆိုကျွန်တော်ယုံပြီလားအဲဒါမဲ့တော့ဈေးကနည်းနည်းကျတယ်ဒီနေ့ဈေးဘယ်လောက်ပေါက်လဲဟောဈေးလားတရားစစ်တရားစစ်ဈေးတော့ခုနကဈေးနည်းနည်းပြင်လိုက်ရအောင်ဟမ်ကဲကဲโอเคโชว์นี้ก็ใช่เหรอวะครับบล็อกกินมั้ยครับบล็อกกินจริงๆอ่ะส่วนตัวนั้นเนี่ยเนี่ยเซฟกินได้อย่างเนาะอ่าเซฟบล็อกขึ้นมาเลยอ่ะครับเนี่ยตนมะระกาตีนได้หรอมั้ยชุบหน่อยนะบ้าซะก้าเลยยังก้าวเลยบ้ามาจี้เสียหมดก้าอโจตีนเลยอ่ะอ๋อยอมมิดาอะกูรู้ห่ายอมมิดาตนเลยเนี่ยดิโลก้าเมียวตนเลยอาจารย์ซีโบเว้ยอาจารย์ซีโบโอ้บาพี่หลุดเลยสรแล้วตนก็เลยงวยโบดีมาณีเลยจ้ะตนก็ดีตัวก้าเมียวเลยโอ้ซี้ทวาดาลูกซี้จูดาลูกคลี้อโจโบลูกดาลูกอาจารย์ซีมาอาจารย์ซีมาโบลูกว่ะเปียดีมาดีมาดีมาซี้เซ่ไม่เปลี่ยนหนูเค้าต้มไม่หลุดเลยโบเลยเนี่ยแล้วมาละซี้ก้ายาวเหมือนกันเลยจ้ะအရှော့တင်းတော့နည်းနည်းရှိမှာဒီပြင်းလူအရှော့တင်းရှိရင်ရှိမယ်အခုရောင်းမယ်ဆိုကျွန်တော်ကားပဲကျွန်တော်အရှော့တင်းမရှိဘူးခင်ဗျားအသုံးမလို့ဆိုမဝင်နဲ့တော့လေဟုတ်တယ်မကြည့်လိုက်အာကျွန်တော်ကားပရာဒိုကျွန်တော်အကျန်းသုံးတာနောက်ထပ်အဲ့လိုမျိုး10စီးလောက်အိမ်မှာရှိသေးတယ်တိုက်မိမပြင်းဘူးကြောင်တိုးတာခင်ဗျားဘာကားနဲ့လာကျွန်တော်ပါပီကားနဲ့ဟာဒါနဲ့များအကျန်းသုံးလေးပါလေနဲ့ခင်ဗျားပါပီကားနဲ့ဖန်တက်စီးမလို့မလားနောက်ခင်ဗျားအသုံးမလို့မဝင်နဲ့တော့ကျွန်တော်မရောင်းတော့ဘူး10ပြင်းဘူးဆိုလည်းမရောင်းတော့ဘူးနော်မရောင်းဘူးမရောင်းဘူးမဝင်ဘူးမဝဲဘူးမရောက်ဘူးခမရလူကစကားပြောတာစင်ဘူးမဝဲဘူးမဝဲဘူးဝင်လေကွာကွာစိုက်ကားပဲစီတော့ကွာဘာလဲဒီလိုလူကဘာလဲကွာဘုရားမင်းရဲ့ရင်းနှီးမြုပ်နှံမှုမွေမောက်ရံများတော့စာချုပ်တွေကိုကျွန်တော်အကျန့်ချရည်နဲ့ပါမယ်ဘုရားမင်းဖတ်ပြီးဒီပြုပြီးတော့မှပဲချောပြန်ရည်တော့အေးဗျာအဲ့ဒီကိစ္စတွေခမရကိုလွှဲထားလို့တော်သေးတာသူ့ဆိုတော့တော်တော်ကောင်းရှော့ပါဒီကြမ်းအလုပ်ကတော်တော်များတယ်ဗျာ။ဘုရားမင်းလှုပ်ဆရာရှိတာကခေါင်းကြီးထားပြီးလှုပ်ပါဗျာ။ကုမ္ပဏီရဲ့ဥရေပိုင်းနဲ့ပတ်သက်တာတော့ကျွန်တော်တာဝန်ထားပါ။အားလုံးစိတ်ချပါ။လိုအပ်ချက်တွေမှန်သမျှအားလုံးပြည့်စုံဖို့ပြောင်းကျွန်တော်စီစဉ်ပေးပါမယ်။ Local investment တော့ကျွန်တော်ကစိတ်မပူဘူးရှင်လေး။ကျွန်တော်တို့ကုမ္ပဏီက overseas နဲ့ဆက်ဆံတာများတော့ foreign investment မှာငွေကြေးတွေကလည်းအထက်ကျပြောင်းလဲတဲ့မျိုးစုံဖြစ်နေတယ်။ဒီဒီခြားစားကိုအမားမရှိအောင်စစ်ဆန်နိုင်မှာကျွန်တော်တို့ဘာတော်ဝင်ကြမယ်ကျွန်တော်
ော်မြင့်ပြောရရင်ဦးအောင်မြင့်နဲ့ဟိုအလုပ်လုပ်မယ်ဆိုတဲ့ဟိုမစ္စတာဘတ်ကလေလူမှန်တယောက်ပဲဗျရေရှည်အလုပ်လုပ်မှုကောင်းတဲ့လူကောင်းတယောက်ပဲအဲဦးအောင်မြင့်ပေါ်မှာပုဂ္ဂိုလ်ပိုင်းရောအဲအလုပ်ပိုင်းပါရောယုံကြည်လေးစားမှုအပြည့်အဝရှိတဲ့လူတယောက်လို့ကျွန်တော်မြင့်တယ်အေးဗျာကျွန်တော်အဲ့လိုပုံရိပ်ပြန်ပြီးတော့အကြံပေးမဲ့လူလူရဲ့ဗျာလုပ်ငန်းကကြီးထွားလေအရင်ကအများကြီးပဲဒါကျွန်တော်ဖိတ်ခေါ်ရတယ်ဗျာပုံမလေးလည်းဝေးပါမိအကြံပေးစမ်းပါအဲ့တော့ကကျွန်တော်တို့ဘယ်လိုတွေ့ကြမလဲကျွန်တော်ဘက်ကပြီးပြီဆိုရင်ဦးအောင်မြင့်ကိုဖုန်းနဲ့ကျွန်တော် appointment လုပ်မယ်လေအဲ့ခါကျကျွန်တော်တွေ့ကြတာအကောင်းတယ်ဗျာကဲကျွန်တော်ခွင့်ပြုအော်ဟိုင်းကစီးပြီတော့ဟုတ်တယ်အဲ့ဘိုးတော့အားကဲ့ဟာတာမီတော့ဘယ်ထက်ဟုတ်ကဲ့ကျွန်တော်လေဘုရားမြင်ပါမယ်ကျွန်တော်ဝေးတာတော့တော့တက်တာပါလေအေးဗျာကျွန်တော်လည်းနောက်ကျသွားတယ် sorry လေဒီကမှာလူနာတွေများနေတယ်။ရပါတယ်ဗျာ။အခုလို့အိန္ဒိယရောက်ဗိမာန်ခံပြီးလာကြည့်ပေးတာကိုကျွန်တော်ရေးစီလို့မဆုံးပါဘူး။ဟုတ်ပြီ။ကျွန်တော်စစ်စစ်မှုတွေလေးလုပ်လိုက်ကြ။ကောင်းပါတယ်။အဲ့တော့ကျွန်တော်တို့အိမ်ခန့်တော့ဟုတ်ကဲ့ရရှာကြနေတယ်။အဘိုးမားကိုကြိုက်ပြီ။ဟာ။ခင်ဗျာနှလုံးခုန်လုံးနေလဲမှာမှန်။ကျွန်တော်ပြီးတဲ့စီရီကိုမှန်မှန်တော့ဗျာ။ဟုတ်ကဲ့ပါဆရာတော့ပါမယ်။ကျွန်တော်အနေနဲ့အကြံဉာဏ်ပေးချင်တာခင်ဗျာ၃ရက်လောက်ကောင်းကောင်းအနားယူလိုက်စီ။ကျွန်တော်လည်းကောင်းအောင်နားကျွန်တော်ဒေါက်တာရေဒါပေမဲ့ကျွန်တော်မှကိုယ်ဝဲမရှိဘူးအဲ့လိုဖြစ်နေဒါတော့ဒါပေါ့ဗျာခင်ဗျားမှသားလေးတယောက်ရှိတာပဲဥစ္စာခင်ဗျားကုမ္ပဏီလုပ်ငန်းနဲ့သူ့ကိုတင်ပေးလိုက်ပေါ့ဗျာသားလေးလည်းအရွယ်ရောက်ပြီပဲဥစ္စာဗျာခင်ဗျားအားကိုးရပြီပေါ့ဗျာမလေးဒေါက်တာရေဒီကောင်ကိုကျွန်တော်ဘလို့မှအားကိုးလို့မရအောင်ဒီကောင်ကကျွန်တော်အလုပ်တွေလုံးဝစိတ်ဝင်စားအောင်ရောဗရမရောငကအလုပ်ပဲစိတ်ဝင်စားအောင်ကျွန်တော်ဘလို့မှစီးရုံးလို့မရပါဘူးဗျာအာခင်ဗျားတဖြည်းဖြည်းစီးရုံးမှာပေါ့ဗျာကျွန်တော်အစီအမမလို့သူကသူ့လက်ကိုလာပြီးသူကတော့အရင်ဆဆွဲနေတာမော်တော်ကားတွေကိုဗျာခလေးကစားစရာလိုပဲရောင်းလိုက်ဝဲလိုက်နေဒီကောင်ကိုကျွန်တော်သဘောကျတဲ့အရေးချင်းတစ်ခုတော့ရှိတယ်ဗျာဒီကောင်ကဒီအလုပ်တွေကိုတတ်သိရှိရင်လုပ်နေတာအရှုံးကိုလုံးဝထက်မတွေ့ဘူးရောင်းရဲတယ်ဝဲရဲတယ်အဲ့ဒီလိုမဆုံးမနဲ့တော့ဇွဲလုံးနဲ့တတ်သိရှိဆုံးဖြတ်ချက်တစ်ခုချရတော့ကျွန်တော်သဘောကျတယ်အဲ့ဒါတော့ဦးရီချင်းရှိတဲ့တော့ခင်ဗျရအောင်စီအောင်နိုင်ရမှာပေါ့ဗျာမြန်မာစကားပုံတောင်ရှိသေးတယ်ဗျာငဲတော်သားကြီးတော်အားတဲ့ဟုတ်တယ်ဒေါက်တာငဲတော်သားကြီးတော်အားငဲတော်ကသားကြီးတော်ကြားမဖြစ်ဘူးအင်းပေါ်လေကျွန်တော်သားကိုကျွန်တော်မစီအောင်လားမစီအောင်နိုင်သေးတာကျွန်တော်ညံ့လို့ပေါ့ဒေါက်တာရေကျွန်တော်ညံ့ကဲဘယ်နဲ့ဒါနာကျော်မင်းလက်မြကာပြရေရောက်ထားလိုက်ကွာမင်းဝမ်းဆုံးလို့ကောင်းမယ်သူထားလိုက်ကွာအဲ့တူမဲတာဟိကောင်ကဟုတ်ရောဘယ်ရှင်ရှိသေးလို့လဲဗျာဟာဘယ်ရှင်ရှိမှာလဲမင်းမနေ့ကပဲခောက်ပြီးဝမ်းဆုံးလို့ကောင်းမယ်ဆိုကျွန်တော်မနှိုးရင်လည်းလာနှိုးပါဆိုငါလာနှိုးလားဟာမင်းလာတော့အနောက်ဆက်ပေးလို့အရင်စိတ်နဲ့ဆိုကြုတ်ထားလုံးပြီးရောမယ်နော်မင်းလောက်ရလားဒီမှာဟာမှာဟာမှာဝူရှူးဝူရှူးရွှေလိုက်ဟာမှာဂျူရိုကင်ပေါက်ပြန်မယ်အာအဲ့ရှင်မှုဆိုနဲ့ကြောင်းတယ်အဲ့ဒီမျိုးလည်းကြောင်းနေဘာလို့ရှောက်နေလဲဘာမှကြောင်းတော့မဟုတ်ကြည်နေရတော့အိမ်မက်ကောင်းလို့စိတ်တကြည်လင်းနေခမရလာလုံးမှနောက်ကြည့်သွားပြီညာဟာမင်းအိမ်မက်ကကြည်နေနေဆိုငါဘယ်လိုသိမှာလဲမင်းအိမ်မက်ထုတ်တယ်ငါဝင်မဲ့လို့မရဘူးထားပါကွာယူထားပါကွာယူထားပါတော့လေအဲ့ဒါပဲခမရတော့စားချင်ဆိုစားလိုက်မယ်ဘာမှလည်းမသိအဲ့ချိန်ဆိုလည်းအိတ်လိုက်မယ်အိမ်မက်ရဲ့အရသာတို့ feeling တို့ခမရတို့ဘာမှလည်းသိတာမဟုတ်ပါဘူးကျုပ်ကဘာလို့အိမ်မက်တွေမက်နေလဲပြောပြကြတယ်နွားပလာတာကျူးလို့ဖြစ်ဟဲ့ဟာဟာဟာအဲ့လိုတော့မပြောနဲ့မင်းအိမ်မက်လည်းနားမထောင်ဘူးငါလည်းနွားအဖြစ်မခံနိုင်ဘူးနော်မေးနားမထောင်မင်းအိမ်မက်ကိုလုံးဝနားမထောင်ကွာနားထောင်လည်းပြီးရောဗျာကျုပ်အိမ်မက်ကောင်းတယ်ဆက်မက်လိုက်အောင်ဟာပြီးတော့ဟောရထားပါကွာရောအချိန်မရှိတော့ဘူးကွာရောနားထောင်နားထောင်နားထောင်လို့ထားထားထားနားထောင်လူမပေါ့ကျုပ်အိမ်မက်ဒီလိုအိမ်မက်ထားပါဒီနေ့ကိုတော်ယူဆောင်လာတဲ့နန်းရဲ့အဖြစ်啊ကျော်ရင်ဗျာကျော်နန်းကိုရမ်းချစ်တာနန်းလည်းကျော်အရမ်းချစ်တာပေါ်စတဲ့
ဘဝစက်တိုင်းလေးချစ်မယ်ရှင်ဟောတာရောက်ကျဲလက်စတဘဝမှာတခါစုံတိုင်းဒီလိုနှင်းစီပန်းလေးတစ်ပွင့်ဘဝစက်တိုင်းဘဝတွေအများကြီးတော့နှင်းစီပန်းနေတယ်အများကြီးပဲဒီမှာလေဒီမှာလေကြောက်ရင်လည်းပြူတာလေအများကြီးပဲရှုံမောင်ကြောက်ရင်လည်းတကယ်ကိုချင်းတွေးမှာဘောနေနေဟမ်နှင်းစီပန်းလေးကမှွေးလိုက်တာနော်လှလိုက်တာလည်းအယမ်းပဲနှင်းစီပန်းလေးအိမ်မဲ့ဆိုတော့အကောင်းသဘောအပြုတ်သဘောမက်တယ်ဆိုရင်တကယ်ဖြစ်တော့မယ်ဆိုတော့အိဗေပဲဗျအဲ့တော့ကျွန်တော်ရဲ့အိမ်မက်ထဲကဒိုင်နန္ဒာလေးကကျွန်တော်ကိုအပြည့်ပြန်ပြီးတော့မယ်ဆိုတော့တည်ကြသွားပြီအိမ်မက်လေးကကောင်းတော့ကောင်းပါလေဒါပေမဲ့လို့ငါငယ်ငယ်ကရေဒီယိုကတချင်းတပုတ်ကိုသွားတတိယမိရဲ့ကွာတချင်းကရမ်းနှောက်ဆုံးမကောင်းတာဗာအိမ်မက်နဲ့ဗာဆိုင်လို့လေဗာတချင်းတော့ဟာဗာတချင်းကမာလေဟုတ်ပြီကွာတပတ်သားချီဟာဆိုပါသည်အတမကားချီဟာခက်လာသည်အာဘယ်ကအန်တတဲ့ချင်းလေလာဆိုနေမှာအဲလေးပြူဆိုတာမဟုတ်လားဘာလေးပြူကပါလဲဘာလျှောက်ပါလဲရေရိုရဲ့တချင်းမှာဆိုမှာတော့ဘယ်လိုနားထောင်မှုမှာလဲအဲ့လိုချင်းအော်တို့တို့ရငါတချင်းတော့မပြောရဘူးဘာလို့ရှိရကွာမင်းရတဲ့နန်းနှရှိမှာအဖြေတောင်းထားတော့ငါသိတယ်ဟိုဟာတဲ့အဖြူမဲမတဲခွဲဘူးဆိုတာငါသိတယ်ဒီဒါပေမဲ့မင်းအိမ်မဲလေးကကြီးနူးစရာကောင်းတယ်လို့တခုတော့ရှိတယ်ဒါပေမဲ့ငါမှငါကင်ထားတဲ့ဟိုဝါကွက်ကွက်ပြောက်ချက်ပြက်ကြီးကအများဆုံးထွက်ချင်ထွက်သွားမယ်မင်းနန်းနှရှိမှာတောင်းလာတဲ့အဖြေရတာကြည့်မှရမယ်မင်းစိတ်ကူးပြီးယူပြီးရင်းမြေစမ်းမှလေအေးမြားလေသူကအခုမှအေးရထားပဲပါဇက်တန်နော်ခမားပါဇက်ကတော့ပါဇက်ပုံနေနမိတ်ပြင်းနေမှာမြေစကားကြီးတိတ်ပြောတာခမားပလုတ်သွားကြလာဒီမှာသူကနန်းနာကိုချက်တယ်ဟွန်းနန်းနာလည်းတနေ့ကျွန်တော်ပြန်ချက်လာမယ်လို့ယုံကြည်တယ်ဟွန်းကျွန်တော်တို့နဲ့ရောချက်သူတွေတနေ့ဖြစ်မှအေးကမလွဲตู่เว้ยจนละถัดมาคุณน่ะตีมั้ยล่ะฮะพี่อ๋อมินี่เนี่ยๆเนี่ยเงินๆนี่อ่ะตะเงินจริงดิมินตะเงินจริงอ่ะซี้โจหูจู้ซ้าเนี่ยมาโหอ่ะอะกูจะที่ตาทาเลยเป็ดทาเลยตาทาเลยเหม่าเลยเค้าขาวเนี่ยมาบอดี้จอเต็มไม่เต็มซี้ดาบลาวจำไม่จำนามแอนิเมะบลาวโมเดลบลาวป่วยก็บลาวยามเลยถ้าเว้ยเค้าขาวเนี่ยมาชื่ออ่ะจรยินคงตันนี่ณลงตาเคสอ่ะจีนู้เสียเลยไอ้แม่เนี่ยยินคงตันนี่เค้าก็อะไรบ้ามาไม่ชื่อเนาะเราจะว่าအမှန်တကယ်ဒီမနက်စောစောထားပြီးဝိုင်းနေမသွားခင်ကျွန်တော်အိမ်မက်အကြောင်းလေးပြောပြပြီးခင်ဗျာ Dim Sum Breakfast Special Light Dream လို့တော်ပြီးခင်ဗျာပြီးတော့ဟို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 မင်းအိမ်မက်ကကြီးနူးစရာကောင်းတယ်ဆိုတာမှန်နေကွာဟိုဘာဖြစ်လို့လဲဆိုတော့လေဟိုမနက်စောစောမက်တဲ့အိမ်မက်ကအတိတ်ကမင်းရန်ကောင်းတာမင်းနန်းနှရှိတာလူကျင်တဲ့အဖြစ်ရစီရမယ်ရစီရမယ်ငါယုံသွားပြီယုံသွားပြီအဲ့လိုလူစမ်းပါအဲ့တော့မှာတနာကျော်ချုပ်ဖြောင်းလေတနာကျော်ချမ်းသာတနာကျော်နန္ဒာချစ်တယ်နာကျော်လူချင်းနဲ့နန္ဒာစီအချစ်ကိုရစီရမယ်ရစီရမယ်အဲ့လိုလုံဆန်းပါကဲတို့ရေမှုချိုးမယ်ပြီးကစားတင်စားနော်ကဲတင်စားမဖြစ်နိုင်အောင်ကြိုးကြဖို့ဆိုတော့ဘလူနီးနဲ့မှမဖြစ်နိုင်နန္ဒာရဲ့အချက်သေးတွေကိုဖြည့်ရှင်းကျင်လို့ကျောက်လက်ထက်သွားရဲဆိုတဲ့အဖြစ်မျိုးလည်းနာအဖြစ်မခံနိုင်ပြီးတော့နန္ဒာမိသားစုမှလည်းအချက်သေးတွေရှိတယ်ဒါတွေအားလုံးထားခဲ့ပြီးတော့လနာယုံထွက်နိုင်အောင်ကြောတထေးဖြစ်ချင်လို့တထေးသားကိုယူတယ်ဆိုတော့အဲ့နဲ့ဘာမှမဆိုင်ဘူးလေညီလာရဲ့အခုနန္ဒာမှာကြုံတွေ့နေရတဲ့အခက်ခဲဆိုတာတွေကလည်းကိုနဲ့လက်ထပ်ပြီးတော့နောက်တနေ့မှာကို့အခက်ခဲတွေဖြစ်လာမှာပဲလေအဲ့ဒီအခက်ခဲတွေအားလုံးကို့ဖြေရှင်းနိုင်တယ်ဆိုတာယုံမှာနန္ဒာตาပြောစားရှိတော့ပြောတယ်ဆိုတာဘာပြောစားရှိလို့လဲဟုတ်ตาမှာจิตသူရှိနေပြီဆိုဖြစ်ပါအတိပေးနေတယ်ဟိုตาကောင်မလေးနာမည်ကနန္ဒာတဲ့ကိုตาသူ့ကိုလက်ထပ်ခြင်းလို့ပြောအဲ့ဒါ तू ကတောင်းဆိုတာလားငါตาကတောင်းဆိုရတာလားตาတောင်းဆိုတာပါ तू ကတော့ဘာမှမပြောပါဘူးအဲ့ဒီကိစ္စကိုတာဖီကိုတီးပေးမယ်လို့ကြံနေတာကြာပြီဖေရလည်းအလုံးမအားနဲ့အားနဲ့ပြောပြတာတာအတွက်သူကတကယ်လိုအပ်နေပြီလားတာတာဘဘမှာတော့လိုအပ်နေလို့တာထင်ပါတယ်ဟုတ်ကောဟုတ်လားတာဟုတ်ပါတယ်ဗျအေးဟုတ်တယ်လို့လည်းတခါတိုင်းမှမဟုတ်တာတွေရှိတယ်တာ
ီကိစ္စမျိုးဆိုတာဆုံးဖြတ်ချက်တစ်ခုချပြီးရင်ပြင်လို့မရတဲ့ကိစ္စတစ်ခုဆိုတာငါသားသိတယ်လို့သားရဲ့ claim လေးနဲ့နားလည်မှာပါနားလည်ပါတယ်ဖေသူနဲ့သားနဲ့လည်းအကြေလည်းဆွေးနွေးပြီးသားပြီးတော့သူ့မိဘတွေဘက်ကလည်းသားနဲ့သဘောတူတယ်ဒီဖေပြီးတော့ဖေဖေကိုသူတို့သိနေကြတယ်ဟုတ်ပါပြီဖေဖေကိုသိတာတော့ဟုတ်ပါပြီသားအနေနဲ့ကိုယ်ပိုင်လုပ်ငန်းတွေဘာကြီးလုပ်ကိုင်နေလဲဆိုတာကိုသူတို့ဘက်ကသိတာဟိုလေဖေဖေကုမ္ပဏီဖေဖေလုပ်ငန်းတွေအားလုံးသူတို့သိနေတယ်လေသားလည်းအဲ့ဒါဖေဖေဟာလေသားကိုမိုင်အရင်နဲ့ဘာကြီးလုပ်နေလဲဆိုတာသူတို့သိဖို့လိုတာ။အော်အဲ့လိုတော့သူတို့ပဲသိမယ်ဖေ။ဖေလုပ်ငန်းတွေအားလုံးကဟိုသားပိုင်တဲ့ဟာတွေပဲလို့သူတို့နားလည်ထားမှာပေါ့။အဲ့ဒါအရေးကြီးဆုံးချက်ပေါ့သားရဲ့။ဒီဥစ္စာတဲ့ဖေဖေဟာလေ။သားကမိမတဲ့ကိုယူနိုင်တယ်။ကောင်းမွန်ကြွေးမထားနိုင်တဲ့အရေးချင်းရှိတယ်။ဒါပေမဲ့အဲ့ဒါဖေဖေပစ္စည်းတွေ။ DBC ဥစ္စာအားလုံးကသားဟာဖြစ်မှာသားကိုမိုင်ဖြစ်မှာပေါ့။သားကိုမိုင်လုပ်ငန်းလုပ်နေတာသားရဲ့ own investment own property ဒါကိုဖေဖေကမြင်နေတာ။ပြပြရတာနားလေဆိုလို့ရှုပ်နေလို့ပဲ။ No no မရှုပ်ဘူးဒါရှင်းတယ်။ဒါအခုပြပြကံပဏီလုပ်ငန်းကိုဝင်လိုက်။ဒါပိုင်နေကျွမ်းကျင်တဲ့ line တစ်ခုကနေပြီးတော့ဒါအလုပ်ကိုလုပ်ပြလိုက်။အဲ့ဒါမှဒါရဲ့ own property own investment ဖြစ်မှာပေါ့။ Okay နော်။ Do you understand? အဲ့ဆိုပြောခုချိန်နေမှာဒါတို့သဘောမတူဆိုတဲ့သဘောပေါ့။မတူဘူး။မတူဘူး။ဟုတ်မတူဘူးလို့ဖေးမဆိုတော့ဘူးလေ။ဖေးဖေးအခုပြောပြတယ်လို့ဒါကပြပြကံပဏီမှာလာပြီးတော့အလုပ်လုပ်မယ်။ကိုကိုမိုင်လုပ်ငန်းနဲ့ကိုစီဝိုင်းနဲ့ခြေနဲ့အနေနဲ့ဆိုရင်ဖေဖေသဘောတူရင်တူမှာပါလား။ Okay? နော်ဖေဖေတမင်းစားဝယ်နေပြီ။သွားအောင်မယ်။ဒါကောင်းစင်တာ။နော်။ You're welcome, son. နော်။သင်ရိုးတဲ့စကားပေါ်တစ်ခုရှိတယ်။အတော်မတော်တလန်းအဲ့ဒီမှဆိုရတယ်။နနာကျော်နာကိုရောက်အောင်သွားနေတယ်။နနာရဲ့ခြေလမ်းတွေကိုရက်စီချင်လို့ရက်လိုက်ဖို့စေတနာနဲ့ပြောတယ်။အဲ့ဒါဖရက်ဒီနဲ့မဆိုင်အောင်ထင်ပါတယ်။နနာရဲ့ခြေရောက်ပြီးနနာပိုင်တယ်။နနာသွားချင်တဲ့နေရာကိုရောက်အောင်သွားမှာပဲ။အဲ့ဒါဖရက်ဒီတော့ဘာမှထိခိုက်သွားလို့။ဟောမင်းရဲ့လေ။အချိန်ဘလောက်မှန်းကိုမမှတ်နိုင်တော့အောင်။ဟောဒီပါဇက်ကြီးကချစ်တယ်လို့ပြောတဲ့စကားတွေ။နနာမမှတ်နိုင်နေနဲ့ကိုကူကူမှတ်မိနေတယ်။ဟာထိခိုက်လေဟာကို့အတွက်အကြီးအကျယ်ထိခိုက်လေဒါဖရက်ဒီကိစ္စလေနနသက်ကတော့ဖရက်ဒီရအရင်နှီးဆုံးတင်ငယ်ချင်းတယောက်ပဲသိဟုတ်တာဘတော်မှမအောင်နိုင်တဲ့ဆာမွဲတစ်ခုကိုဖရက်ဒီဆိုတဲ့ကောင်ကအကြင်ကြင်ဖြေနေရတယ်ဖြေလိုက်တိုင်းနဲ့တပုံးပုံးကြတာပဲနနကိုတခုတောင်းပန်နေတယ်ဒနကျော်တို့တားဖားနေမပတ်သက်ဘူးနဲ့ဒနကျော်ရဲ့အဖေဟာစီးပွားရေးလောကမှာဘလောက်တောင်အကောက်ကျစ်တယ်ဆိုတာနနာတည်ရင်လေဒနာကျော်နနာယုံသွားနိုင်တယ်ခုသူများမကောင်းကြောင်မပြောချင်နနာစဉ်းစားလို့ရအောင်တတိပေးတာကောင်းပါတယ်ဖရက်ဒီခုလိုတတိပေးတာကောင်းပါတယ်နနာလည်းစဉ်းစားလို့ရတာပေါ့နနာရဲ့အဲ့လိုပါနတ်မှုကိုလေကိုကအထင်ကြီးတာလေးစားတာချစ်တယ်ကဲနနာသွားကြရအောင်ကျော်စုံးနေဆိုရကောင်မင်းရှို့လို့ပါငါကွဲကနှစ်သိန်းလောက်နာသွားတယ်ငါ့ဘူပဲလက်ကိုဘယ်လိုစီးရုံးလဲမှမသိဘူးထုံလို့ဆိုရကောင်လည်းဘာမှသွားသိနေမှမသိဒီလည်းမင်းကလည်းနှောက်ကြတယ်မင်းနှောက်ကြတော့စိုက်ကားဝဲစားထော်လာကြီးကွဲကကျော်စုံးနေဟာဒီမှာငါ့ရဲ့ဝဲလက်ကိုဆွတ်ထုတ်သွားပြီးတော့သူ့ကွက်ပြောက်ကြီးကိုအတင်းထိုးတယ်ဘယ်လောက်နာဖို့ကောင်းလဲမင်းကလည်းဘာဖြစ်နေလဲချက်ကြီးလေလေနားလုံးပဲအလုပ်ထဲထဲစိတ်မသာဘူးဟုတ်လို့ကျွန်တော်တခုခုဖြစ်နေရဆိုရင်လည်းဒီနှစ်ယောက်ကြောင့်เนี่ยดูเนี่ยมาเพียรธรรมะเดียวกะคิดขึ้นไหนรู้เนี่ยตาเนี่ยบาสว่า2เชิงขึ้นนี่พี่จอจอผิดเสียจนเนี่ยสันนะตะกูเนี่ยอ่ะเลยสุนันน่ะแลขันซาเอ้อล่ะบาผิดโหลเลยสุรนันน่ะจ่อบอมายงจีมุอาเน่นี่เลยยงจีมุอาเน่ล่ะไม่รู้จอအဲ့ဒါဆိုရင်ကျောင်းအားလုံးကြတာတယောက်တည်းကျွန်ထွက်နေဆိုသဘောလားနန်းမဟုတ်ဘူးလေနန်းအဲ့လိုဆိုလို့တာမဟုတ်ဘူးလေကျောင်းနန်းနားလဲပါတယ်နန်းကိုလည်းကျောင်းနားလဲပေးပါအပြီးပြီဗောနန်းအဲ့ဆိုရင်ကျောင်းတို့ယောက်ျားဘာလို့အပ်သေးလို့လဲတခါတည်းရံမှာလေလိုအပ်တယ်လို့အရေးတကြီးထည့်စင်းစားရတဲ့ကိစ္စတွေဟာတခါတည်းရံမှာလုံးဝမလိုအပ်ဘူးဆိုပြီးကြော်စင်းစားလို့ရတဲ့တီးကိုရစ်အစ်တည်းရှိပါ
จ้อบักก็แม่นไปแม่นานาบักก็แม่นหมูจ้อนานาเอาตะคู่รอไล่เลาะไปบ่าจ้อเดี๋ยวนานาจ้อนานาตึกเฉยนานาเนี่ยนี้ใส่อ่ะบ่ซวยจ้อบักลุกไปอ่ะ ดุติยาก็ตะบินเนี่ยตาတို့ဘဝနှစ်ခုခြားဝင်လာမဲ့နန္ဒာဘလို့အချင်းမျိုးဘလို့ဇင်မျိုးရှိတယ်ဆိုတော့မသိသေးပဲနဲ့ဖေဖေသဘောမတူနိုင်ဘူးသားအဲ့ဒါသားအတွက်ဒါဘဝအတွက်ဖေဖေတို့မျိုးဆက်အတွက်အေးဖေဖေတို့ရဲ့ချမ်းသာကြွယ်ဝမှုပိုင်ဆိုင်မှုတွေမမောပြီ ชีวิตกูสู้มวยเลยดูหนูไม่ได้ไอ้เนยยอมมาไม่ทิ้งท่องไปอ่าลงกระเบื้องกระเบียนเนี่ยจูโร่หมอกผิดกုံเหมือนตาไอ้ตัวไม่ซู้เองวะเนี่ยพี่อ่ะอ่าลงด้วยตาหน้าบักก็ตาวันอยู่อ๋องาตาพี่ว่าดีแต่แม่งมาอูตาวันนี่จูอยู่จริงๆว่ะล่ะถ้าเราพี่ไปเปล่าแกพูดเลยนี่ กูเลิกได้อลุตะคู่ตาวันอยู่เย้ล่ะယောက်จ้าก้องซุหุ้ดเด้ล่ะบ่ได้อยู่จ้าก้องบ่รู้เปียๆบ้าเลยกูไม่มีก้องเนี่ยด้วยสิจ้ะนานามีก้องพากันตาตะมีเดียวมาพี่ตาตับพี่ก้องเว้ยนี่เปียมีอะล่ะเว้ยอะล่ะเดี๋ยวจนเอาอลุแท้กูใส่แน่ลงไม่อยากอยู่เพิ่นล่ะใส่หมดซะอยู่เพิ่นนานาเลยเปียจนเอาเปียๆตาๆพี่ไม่ไปไหนอยู่เพิ่นบ้าเพิ่นนี่มันไม่ดี ไอ้หลูเว้ยพี่ๆแล้วจนดีเกษาก็ပြောလိုက်တယ်အဲမလို့အဲမလို့နေမပြတ်မသားနဲ့သူတို့တွေဘာဖြစ်နေကြလဲသူတို့ဘာမှမဖြစ်ဘူးဆိုတော့ကျွန်တော်တခုခုဖြစ်လို့ပြဿနာကြီးတယ်နန္နာလဲကျွန်တော်ငင်းเสียအကြောင်းပြချက်ဘာမှမရှိသေးပဲတဲ့သူကပြပြသွားအဖြစ်မပေးနိုင်အောင်ဖြစ်အဲ့လိုပဲဖေဖေကလဲကျွန်တော်အိမ်တော်ပြမယ်လို့ပြောလိုက်တယ်ဘယ်တော့တူတူလို့မတူတူလို့ခွင့်ပြူတူလို့ခွင့်မပြူတူလို့ဘာတွေ
အဲ့တော့ကျွန်တော်အိမ်တော်ပြင်မယ်ကိစ္စကိုသူတို့ညကဘာလို့မပြတ်မသားတွေဖြစ်နေကြမှာမသိဘူးလားကျွန်တော်နားမလဲတော့နားတော့ကွာနန်းနာမင်းကလေးကြီးမင်းကိုချစ်ပါတယ်တော့အဖေမပြေးပဲနဲ့မင်းကအခုချစ်ချင်းလက်ထပ်ခွင့်အဆင့်ကျော်ပြီးတောင်းနေတော့သူကလည်းကောင်းကြီးရခက်တာပေါ့နောက်တစ်ခုကမင်းပြေမင်းပြေကမင်းကိုချစ်လုံးဝကြည့်တော့အိမ်တော်ပဲအရွေးမှားမှာစိုးရိမ်နေနေမှာပေါ့ခင်ဗျားဘုံကအဲ့ဒါဆိုရင်သူတို့ညကမှန်နေဆိုကျွန်တော်မှားနေတယ်အော်မင်းငါမှားတယ်လို့လည်းမပြောပါဘူးကွာမင်းမှမှန်တာရှိတယ်အေးတခုတော့ရှိတယ်ကွာဒီလိုကိစ္စမျိုးကအခုရေတွင်တူအခုရေကြီးတောက်လို့ရတယ်ငါ့ဘူးခင်ဗျားစကားကမှားနေပြီကွာကိုကရေတွင်တူလက်ခင်မို့ရေတန့်ဆန့်နဲ့ရေစံမှုတောက်တဲ့ခင်ဒီလိုခစ်ကြီးမှာတို့ကဘာလို့မပြတ်မသားဖြစ်နေကြတယ်ကွာကျွန်တော်စိတ်မရှိတော့အဲ့တော့တခုခုပြက်ပြက်သားသားသိအောင်လို့ကျွန်တော်လုံးဝဖြစ်နေဟေးဟေးဟေးတော့မင်းတစုတိုးလုံးတိုင်းအမှန်မဟုတ်ပြက်သားတာမဟုတ်နော်မင်းရဲ့မင်းဖေရဲ့နန်းသားရဲ့သုံးယောက်ရှိတယ်အဲ့သုံးယောက်မှာမင်းအရေးကြီးဆုံးပဲအဲ့ဒီတော့မင်းကလိမ္မာပန်းနာမယ်စိတ်ရှည်ရမယ်ဒါမှမင်းလိုချင်တဲ့အရာကိုရမှာပေါ့လုံးဝစိတ်မရှိနိုင်တော့ကျွန်တော်တခုခုပြက်ပြက်သားသိရအောင်လို့ကျွန်တော်လုံးဝဖြစ်နေပါစဖေးသဘောတူတယ်ပေါ့နော်ဗျာမတူသေးဘူးဒါဖီဖီတို့ကသူ့ကိုပေါ်ရမယ်တည်တည်လားသူ့အတွင်းစိတ်သူ့အတွင်းကြဘဝကိုဖီဖီတို့သူ့မှာရှိကဘာအပြစ်အနာစာရှိခဲ့တယ်ဆိုတာဖီလိုလိလာလို့ခဲ့တယ်။တက်လို့ဒီလိုလိုလားဖီယာ။လိုရတာလိုတာပေါ့။ချစ်သူဘဝဆိုတာအိမ်တော်ရဲ့ဖောင်ဒေးရှင်းတစ်ခုပဲ။အဲ့ဒီအုတ်မြစ်မခိုင်မဲနဲ့အိမ်တော်ကြီးဆိုတဲ့အဆောက်အဦသွားဆောက်ရင်အချိန်မခိုင်တဲ့အတွက်အိမ်တော်ကြီးဟာအချိန်ပြီးလဲကျပျက်စီးသွားနိုင်တယ်။သားဘဝတွေအဲ့လောက်အရေးကြီးတဲ့ကိစ္စကိုဖေဖေကဖေဖေဝတ္တရားအဖြစ်မိမိရဲ့စိတ်ဆက်တေချာမှုနဲ့မိမိမြစ်တာတရားဟုတ်ပါနှစ်ဦးစာကိုတယောက်တည်းပေါင်းလို့ဖေဖေစဉ်းစားဆုံးဖြတ်ပေးနေတာသာဟုတ်ပါပြီဖေအဲ့တော့သားတို့ကဘာတွေထပ်ပြီးလုပ်ပြရအောင်ပါလဲဖေအခုကလူနှစ်ယောက်ဘဝနှစ်ခုပေါင်းဆက်တဲ့ကိစ္စမှာဖေဖေလုပ်ငန်းတွေကအဆောက်အဦတစ်ခုစောက်တဲ့အယူဆနဲ့တော့တထက်တည်းမကြနိုင်ဘူးသူလည်းဖေဟိုကအုပ်တည်ပြီးလက်နေတယ်
ကျွန်တော်တို့ကမြစ်တာတွေတန်ရောစင်များလေမှုတွေအတူနိုင်ဟေးပါလေလောကကြီးမှာသားမသိတဲ့မာယာတွေအများကြီးရှိသေးတယ်သာနန်းနဲ့မော်တော့ဘာမှရမ်းမရှိပါဘူးပြီသူကယူသားတဲ့ဖြူစွန်းနေဝေးမမှတ်ဘူးဟုတ်ပြီလေဒီမှာသားသားမိမိကြောင့်သားဘယ်တော့တည်လဲသားတဲ့ဖေဖေပူတည်တယ်ဖေဒါတော့ကျွန်တော်အမေဖေမိမပဲဒါတော့ဆိုလိုချင်တာမဟုတ်ဘူးသားသားမိမိကိုဖေဖေအိမ်အောင်မပြုတ်ခင်တဲ့သူ့အကြောင်းလေးလာတဲ့စုံစမ်းသားမိမိအကြောင်းကိုသိသလိုသားဖွားဖွားဆောင်လို့ပြည်သေးတယ်။အဲ့ဒါလူရတာ။ဟုတ်ပါရဲ့ဗျ။ဒါမဲ့အခုကိစ္စမှာနန်းနာသားနဲ့ပေါင်းအောင်ပါလေဗျ။သူနဲ့ပတ်သက်တဲ့အဆိုးကောင်းမှန်တမယောက်သားပဲခံရမှာပါဗျ။ဖြေခံရမှာမဟုတ်ဘူး။ဟာ။သားစကားဖေးထိရောက်သွားပြီလေသား။သားဖေးဖေးသားပါ။သားအိမ်တော်နဲ့ပတ်သက်ပြီးတော့ဖေးဖေးနဲ့တည့်ပတ်သက်တယ်သားဖိဖိအုတ်ထင်းအောင်ပါနေ။ဖိဖိသဘောမပါဘဲနဲ့သားဘာမှလုတ်ပိုင်ခွင့်မရှိဘူးဆိုတာသားမမေ့ပါနဲ့။အဲ့ဒါဖိဖိရဲ့မပြောင်းလဲတဲ့သဘောထားပဲ။ဖိဖိရဲ့ဆုံးဖြတ်ချက်ပဲ။ It's my decision. သားဘက်ကလည်းသားတယောက်နေတဲ့တခုတော့တောင်းဆိုပြရသေးပြီ။ပြော။ဒီလည်းဖိဖိတော့မမေ့ကိုကြိုက်လို့ချက်လို့ရောင်းယူရတာမဟုတ်တာပဲ။ဘယ်အိမ်ကဖြစ်ခဲ့တဲ့စိတ်မျိုးလေးအခုချိန်မှာပြန်မွေးပြီးသားဖို့ဒီကိုချင်းစာမပေးနိုင်ဘူး။ကျွန်တော်တို့လူငယ်ကြအချစ်ဆိုတာတစ်ခါတရံမှာအဆိုင်ခဲဖြစ်ရှိနေတတ်တယ်။ခါတရံထွက်ပေါက်ပြီးပိတ်ကျက်နေတဲ့အခါမျိုးမှလည်းအခိုးငွေဖြစ်လဲဖောက်ထွက်သွားတတ်တာ။ကိုလေးကားစင်နေဖြစ်ပါ့။ဒီကျိုးလိုက်။ဟုတ်ကဲ့။呀奶奶叫စကားနှခုမဲမိမယ်နတခູ່ကနန္နာကြော်နဲ့ခိုးရလိုက်ခဲ့ပြီနောက်တခູ່ကအဲ့ဒီလိုမှကြော်နဲ့မလိုက်ခဲ့ဘူးဆိုရင်နန္နာတခູ່မှမရွေးဘူးကြော်ကောင်းပြီလေတော့တော့ကြော့ဆိုးမဆိုးကြော့ဘာမှချေရမြားရှာမလို့ပါနဲ့ကြော်ရေလုံးမှာပဲအခုကကိုယ်ကိုယ်စိတ်နဲ့ကိုယ့်ကိုမဟုတ်တော့သူများရဲ့စိတ်နဲ့ကိုယ့်ကိုယ်ကြီးဖြစ်နေအဲ့ဒီနေထားอยู่မခံစားနိုင်တော့အလကားပဲဖေးရလဲကြော့ညားတယ်နန်းနာလဲကြော့ပါမှာမရှိဘူးကြော့နားလဲမပေးဘူးအားလုံးဝိုင်းပြီးယူလုံနေကြလူကအယူယူဖြစ်လို့အဲ့တော့နန်းနာကိုတတ်မေးမယ်နော်နန်းနာကြော့နဲ့တကယ်မလိုက်ဘူးနော်ကျော်အဲ့လိုဒီစလိမ်မမလှုပ်ပါနဲ့ကျော်ရဲ့မလှုပ်လို့မရတော့ဘူးအောက်တော့ဝိုင်းပြီးယူလုံနေကြတာနန်းတော့ကိုခေါ်တယ်နန်းတော့ကိုနောက်ကိုမလိုက်နန်းတော့မလိုက်လဲကိုတော့ကိုဝိုင်းပြီးယူလုံနေကြဒီပါဝန်ချင်လဲထွက်သွားမှာနန်းတော့ဘောရတယ်ကိုအပီးပိုင်ထွက်သွားမှာခေါမေးအဲ့လားဆိုရင်နန်းတော့အဖြေတစ်ခုပေးနေအောင်စူးစမ်းပါမယ်။နန်းတော့တပတ်လောက်တော့အချိန်ပေးပါ။ကောင်းပြီလေ။အဲ့ဒါဆိုရင်တပတ်တီတီနန်းနာစီကိုမလာမိအောင်ကိုခီးတစ်ခုထွက်သွားမယ်။တပတ်တီတီပြေလို့ခီးရပြန်ရောက်တဲ့နေ့ကျရင်တော့နန်းနာကိုတော့တိကျပြတ်သားတဲ့အခြေအကျိုးစဉ်းစားထားပေးပါ။စကားပြောချင်လို့ပြောပါအောင်တမီဦးကိုအချိန်နဲ့လောက်ပေးနိုင်မလားရပါတယ်ဦးအချိန်ရရနော်တခြားပြဿနာမရှိဘူးနော်မရှိပါဘူး
တခြားမဟုတ်ပါဘူးဒနာကျော်ကြောင့်ဆွေးနေကြလို့ပါပြီးတော့ဦးနဲ့သမီးနဲ့လည်းဆွေးနေတိုင်ပင်ရရှိလို့ပါဟုတ်ကဲ့ပါဦးသမီးဒီပိုက်စားနေတော့အောင်မထားရတော့သူဖားနေတာအားလုံးမှာပဲရတယ်အဲ့တော့ညနေပိုင်းဆိုရင်ဒါရိုက်လုပ်တယ်အဲ့ဒါကြောင့်ဒါပဲမှာထားတာသမီးရောပဲရှိပါပါရပါရင်ကဟိုသမီးမမှားတော့ပါအကသမီးနဲ့ဆွေးနွေးမယ်ဆိုတဲ့ကိစ္စရောပဲသမီးသိချင်ပါတယ်အင်္ဂါတမီးနဲ့ဆွေးနွေးမယ့်ကိစ္စဆိုတာကအင်္ဂါတာကိစ္စပါ။တမီးနဲ့အင်္ဂါနဲ့ကဘုမအဆုံးခံရဆုံးပဲ။အင်္ဂါတာတမီးကြောင့်လည်းအားလုံးညွန်ထားတယ်။အဲ့တော့အားလုံးသိပြီသားဖြစ်နေလေ။တစ်ဆက်တည်းပဲပြောရမယ်ဆိုရင်တမီးဖေဖေမမေနဲ့စီးပွားရေးကိစ္စပါ။အင်္ဂါအားလုံးဆုံးသတ်ပြီလား။အဲ့တော့တမီးအင်္ဂါတာတနာကျော်ဘာကြောင့်လဲတဲ့ချင်။သူခွင်းတော့နားလာပါလားကသမီးတို့လက်ထပ်မယ်လို့ကတိမပေးရသေးပါဘူး။ဩ။သမီးကကတိမပေးရဘူး။ဒါမှလည်းသမီးလက်ခံစဉ်းစားနေတယ်ဆိုတော့ကဒါသမီးလက်ခံနေတယ်လို့ဘာသာယူဆတယ်။အဲ့တော့သမီးဒနာကျော်ဘာကြောင့်မို့လက်ခံနိုင်ရတာလဲသိချင်တာ။ Why? အကတိချင်နေဆိုရင်သမီးဖြေပါမယ်။သမီးကလည်းသူ့ကိုပြန်စားပါလေ။တမီးရေခုလိုဥမလင်းဖြစ်ပြတာအစည်းအဝေးမှာတမီးရေ။ဟိုတမီးတို့လူငယ်ချင်းအပြန်အလှန်ပြစ်တာရှိကြတယ်ဆိုတဲ့ကိစ္စ။တမီးတို့ရာလူငယ်ကနာပါလေ။အကလေးလည်းအဲ့တော့ဘာမှကမ်းမစားကြောင်းရှိ။ဒီဒါမဲ့တခုတော့ရှိတာပါလေ။အခုဒနာကျော်ကတမီးနဲ့လက်ထပ်ချင်တယ်ဆိုတဲ့ကိစ္စ။အင်္ဂတုလက်ထပ်တိုင်တဲ့အခြေအနေဒီစဉ်းစားပြီးမရဘူး။ဘာဖြစ်လို့လဲဆိုတော့သူမှာကိုယ်ပိုင်စီးပွားရေးဆိုတာမရှိဘူး။ဒါဆိုရင်ပြောရမယ်ဆိုရင်သူကလုံးနဲ့ဂါရောင်းမယ်တိစားသမီးရဲ့။အဲ့ဒါကိုလည်းမေမေရစီးပွားရေးလို့အတတ်ပါလေ။အဲ့တော့ကအကောင်မှာအခုစီးပွားရေးလုပ်ငန်းနဲ့အများကြီးရှိတယ်။အဲ့ဒါကို तू ကဦးစီးဦးရဲ့ပြုတာပါပဲဖြစ်စေချင်တယ်။အဲဘယ်လိုပြောရမလဲဆိုတော့အဲ့လို तू ကဦးစီးဦးရဲ့ပြုပြီးတော့လှုပ်တာတွေကိုအကောင်မြင်မှ तू ကဖြစ်စေချင်တယ်။သူလှုပ်ချင်တယ်သူဖြစ်ချင်တဲ့ဆန္ဒဖြစ်လေလက်ထပ်ချင်တယ်ဆိုပြီးစောက်အငါဦးစားပြီးစဉ်းစားပြီးလို့ရမယ်တမီးဟုတ်ကဲ့ပါအင်္ဂါအင်္ဂါပြောတော့တမီးနားလဲပါတယ်အဲ့ဒီတော့ဒနာကျော်နဲ့ပတ်သက်ပြီးအင်္ဂါဘလို့ဖြစ်စေချင်တာလဲတမီးဘလို့ကူညီပေးရမလဲဟာတမီးရသဘောပေါက်လွယ်လားပဲအင်္ဂါဒီကိစ္စကိုတားနေဆိုပြီးတော့အချိန်ပေါင်းမနေတော့ဒီကောင်သဘောမပေါက်ဘူးအေးတခုတော့ရှိရပါလိမ့်တာသနာကိုကောင်းပါตัวเงงๆนี่แหละมิกิเมตตางัดขึ้นชาเลยแล้วก็อังกฤษบ้านนี่ลงมาเนี่ยแล้วตูน้ํามันไม่ได้ไหนเออตัวตะสุดโตตูโลจินน่ะมันตะเหมี่ยวตูโลจินน่ะมันตะเหมี่ยวตะสุดโตหลุดตัดเลยเอ้อถ้าจังไม่รู้อังกากูดีอังกษีบ้านนี่อารมณ์กูตูล้วยไปจริงเลยอังกมาไล่กูจำมาอีกทีเนี่ยก้าวหน้าหมดตูอีดูซีจูโอ2ลงอ่ะพิณกันซาเนี่ยซีสุไอ้แท้มาเมษส่งมาสรุปว่าอังกาไม่ตอรู้เมษสิมีตัวแกยังดีซีบ้านนี่ตูจี้แจส่งให้ได้มามาအဲ့တော့အငါစိတ်ကူတာအဲ့တော့အင်္ဂါတို့မျိုးရိုးဟာသူ့လက်ထက်ကျမှပြုတ်သွားပါလေဆိုဒီ generation မကောင်းတော့ဘူးအဲ့တော့အင်္ဂါစိတ်ကူဆုံးအင်္ဂါကုန်တိတ်ခါအဲ့တော့ကဒီစီးပွားရေးတွေနဲ့ဒီ property အားလုံးကိုသူ့ကိုလွှဲတဲ့ခါမှာသူကြီးကြပ်ပြီးဆောင်ရွက်နိုင်အောင်သူနောက်တစ်ခါလာပြီးတမီးကိုလက်ထပ်ပေးစာပြောခဲ့ရင်တမီးကအင်္ဂါဘက်ကနေပြီးတော့ပေါ်တမီးရဲ့ဟိုကာကွယ်ပြီးတော့အင်္ဂါဖြစ်စေချင်တာလေးကိုဦးစားပေးပြီးတော့တမီးကပြောပေးပါတမီးပြောရင်အောင်မြင်မယ်လို့အင်္ဂါထင်တယ်ဘယ်နဲ့လဲတမီးโอเคไงไอ้เกษาตะมี้ลงไปไหนมาเลยโอเคตะมี้แต่แม้ตะมี้ลูกเกษาอ่ะฉิงซวยได้หรอกมึงเนาะเออถ้าตะมี้น้าเลยสิน้าเลยบาเลยอังกาตะหน้าจ่อประมาณท้าเนี่ยพ่อแกเตียวเยมิตรพี่แล้วตะมี้ลูก2รอบเยบัวอนาคตก็อเวจิไปอังกาเสียนะเออถ้าตะมี้น้าเลยบาเลยพี่แล้วอังกาเกษาเนี่ยตะมี้เล็กๆนิดๆกุญญีบ่เมย์เลยกระติไปบาเลยฮะตะมี้อ่ะอาหารดินาเนี่ยเหลมมาไล่ตากว่าဒီကိစ္စကိုဆွေးနွေးတဲ့ခါမှာသမီးနဲ့ဆွေးနွေးအဆင်ပြေပါမလားအဲ့ဆိုရင်လည်းဘုမပဲလုံကြတော့တယ်ခဏကြုံခဏကြုံဒီကောင်အန်ကတ်တွေလိန်မာတဲ့ချွေးမကောင်တွေကိုရှာပြီးနေတယ်ဒီကောင်တိတ်တော်တယ်တမီးနော်ဆိုင်တော့ပြေတာသမီးရဲ့စောတော့အန်ကတ်တို့ပြောရထားအောင်လာလို့ပြန်မယ်เนาะအဲ့ဒါလေးကသားဘုံနဲ့ပြင်ပြီးတော့အမေဘက်ကနေပြီးတော့ဟောလေးအမေ
ဆိုပြီးပါလို့တပည့်ပါနောက်တစ်ခုကလည်းသားလေးကသူကမိဘပြစ်တာငတ်တဲ့အခါကျတော့ဒီမာဒီကိုဒီလိုမရခဲ့ဘူးသမီးအနေနဲ့စလုံးနဲ့တွေ့ရမယ်ဆိုတော့သူစားသားလေးခံနေဆိုပြီးပါတော့ပေါ့နော်นะเอาขึ้นเลยเอาขึ้นเลยอีกอันเดชนะอันเดียวก้าวมาไม่ผิดหรอไม่ดีคือตัวที่อยู่ข้างในเนี่ยอาตัวขนาดนับไปบังคับได้เลยเนาะနေသားရဲ့လားရပါတယ်သူကောင်းမှုနဲ့ပြည့်တယ်လို့ဖြစ်တယ်အငါဆိုတော့ဆရာအောင်မှာစိတ်ကုန်ထားတာပဲနည်းအချိန်ယူလိုက်ရင်တက်တာပါတော့သူမစိုးရင်လည်းတော့အငါတက်တာနဲ့ချင်းပြန်ပို့ပေးမှာလားရပါတယ်အငါရဲ့အဲ့ကိစ္စရေးမကြည့်ပါဘူးအငါကသာနေသားအောင်နေပါနော်အငါခဏလောက်မှိန်းနေလိုက်ပါလားတမီးနှိပ်ပေးမယ်နော်အငါကတော့နော်ကောင်းပြီတပီးသားလေးအကောင်းဘက်ကတားအောင်လေအရှင်ပြောင်းပြောပြမယ်တမီးနော်ဟုတ်ကဲ့ပါအကစိတ်ချပါခေါက်လိုက်ခေါက်လိုက်ဟုတ်ကဲ့ပါဘယ်ပြန်လာမလဲနော်ပြန်တည်တယ်လူဖြစ်တာလေကြားလို့တော့မကောင်းအဖေရောတားရောကြမ်းရတယ်လို့ဘာပြောတယ်ဖဲ့စားဟာနေဟုတ်ແລ້ວມຍາເລີຍຟຣາຣີນິອີ່ເຊປ່ຽນເນາະຫາປ່ຽນມາວ່າແມ່ນິຕິຖ້າຕິນນາດີຕິອອງລຸອາລາບອກແດ່ນິແນ່ຫໍຫຼຸອີ່ນິຊາຕောက်ສາຍຕະສາຍແຍຕີຕັນຄັນແນ່ຫາຖ້ວລະຫາປີ້ດໍກ້າໂຫຫມ່ອງຍິດຂູບີ້ອຈາຍີ້ຍັດຖ້າລະນາວຕະຄູຫານິນຸນິຍາກ້າບໍມານິຟຣາຣີນິແມ່ນຍ້າຍລະຈີລະນິບາຍລະບອກແດ່ລະງາຕິຖ້າລະໂຫງາລະບອກລະງາຕຽວແທ້ຫມົ່ນເນາະອະກົ່ງລົງຕີວ່າບີ້ນິນຸຕະດິນຫາອະໄຊງໂຕລີ້ອຕ້ວມາອະກົ່ງລົງປ່ຽນວ່າບີ້ဖြစ်နိုင်လားဟာသိဖြစ်နိုင်တာဗောအဲတိုးတက်နေတဲ့ခစ်ကြီးမှာဖုန်းလေးတစ်ချက်ဆက်လိုက်တာ ਨੇ ဒရင်ကညံ့တယ်ညံ့ညံ့အဲနီးလက်ချက်ဟုတ်လုံးဝမဟုတ်ဘူးငါတော်မတဆင့်တိရလို့ငွေချင်းကောင်းပီသားစွာနဲ့ငါနင်းကိုလာပြောတာကဲလို့ရှင်းမယ်ပြဿနာအကြီးနော်ဒနာကြော်သာတိသွားရင်သူတို့သားဖားနှစ်ယောက်လည်းပြဿနာတက်မယ်ဒီနှစ်သုံးယောက်လည်းပတ်လည်ရှုပ်သွားမယ်ပြဿနာဘလို့မှရှင်းလို့ရမှာမဟုတ်ဘူးနော်ပြီးတော့မတော်စီဝါရေးလောကမှာနင်တို့သုံးယောက်ရဲ့နာမည်တိတ်ခါဟာတွားပြီအဖတ်ဆယ်လို့မရတော့ဆုပ်ပြတ်တတ်သွားပြီအေးဘာပဲဖြစ်ဖြစ်နေမှုမပါဘူးမိကောင်းထဲမှာငွေရဖို့တခုပဲထည့်တာအချစ်တို့မေတ္တာတို့တန်ရောစင်တို့ဆိုတာငွေဆိုတဲ့ငရဲမင်းနဲ့စားလိုက်ရင်တခါတည်းအရေးတော်သွားမှာအဲ့ဒီတော့ဖရက်ဒီငွေရဖို့ဆိုရင်မင်းဘာမဆိုလုပ်မယ်ဆိုတဲ့ဂရီတခုငါ့ကိုပေးလာအဲ့ဒါမင်းဘောကတိုးတက်မှုအတွက်ငါပြောနေတာနော်စေတနာနဲ့ပြောနေတာစိတ်ချရအဲ့ဒီကလေးကိုတော့ကျွန်တော်ပြောတယ်
ုချိန်မှာကျွန်တော်ဘဝမြင့်မှုအတွက်ဘာပဲလုပ်ရလို့ပါကျွန်တော်လုပ်အဲ့လိုမှပေါ့ကွာဘယ်လှေကားနဲ့တက်တက်ဘလူပဲတက်တက်အဓိကကအပေါ်ရောက်ဖို့ပဲသမီးအားလုံးနားလည်ပါတယ်။ဒါမဲ့သမီးမပြောနဲ့။ဦးတည်။အမေကပြတ်သွားပြီဆက်နားလေ။ဘာလို့သမီး။ဦးစီဝိုင်းလောကမှာတုံ့ပြန်အတိုင်းဝဲပါပါ။ဘာမှအောက်ထောင်မရဘူး။ကောင်းနေလို့ချက်တာ။ဘယ်လိုမှစဉ်းစားလို့မရဘူး။ဦးရဲ့ပိုင်ဆိုင်မှုဒနာဥစ္စာပစ္စည်းကိုကိုယ်ကိုယ်စီဦးပေးကြောင်းနဲ့ဘဝဥတာအလုံးဂျွန်းလုံးမဟုတ်ပြောင်းဒီကောင်တပင်လောက်သာသမီးရဲ့ဒီလောက်ထိရုပ်မှာမဲဆိုတာမသိလို့သမီးတနာကြောက်ဘလို့လို့မြေမြချင်းဆိုင်ရတော့ပြီးတော့သမီးရဲ့တော်ဝန်ချက်အဲ့ဒါအလုံးသမီးဘလို့လို့မြေမြချင်းဆိုင်ရသမီးမလို့စီအားဆိုလို့တလဲမဲရှိတော့เนี่ยพาลงไปโรงเรียนท่าตะพี่กุ๊กๆตัดติพี่ฮ่าเอ้าอูลงแล้วไม่ทันเลยตะมี้รู้อูรู้ห่าโหด่ามาเนมาลงรู้ดิบากุ๊กๆตัดติเลยสุไซหลุดเลยสุงาก็บ่คันได้ตะมี้ไม่รู้บ่ลงกูต้องมาได้อูเนี่ยตะมี้เนี่ยห่าว่าตะกุ๊กๆมาပတ်တက်တော့ဆက်ခဲ့ဘူးလေဝကျွေးတွေရှိတယ်အဲ့ဒီဝကျွေးဒီချိန်မှာဦးတို့ဘလို့မကြော်လာနိုင်တော့အဲ့တော့သူတို့အမှန်ကန်ဆုံးနဲ့တင့်တော်ဆုံးအဖြေတစ်ခုကိုပြရလိမ့်မယ်အမီကိုလက်ထပ်ပါရှင်မဖြစ်နိုင်ပါဘူးဦးရေ။ဦးနာလေ။ဦးသိတယ်။ဘူးပေါက်တရားကိုပြေလို့ရရှိရမယ်။ဇက်တပောက်ကိုပြေဒီမှာခက်ခဲတယ်။ဟာဒီအားလုံးဦးနာလေ။အမေသမီး။ဒီကိစ္စကြီးကအတင်းနဲ့အများဆုံး။သာတိပါ။သာတိတားရဲ့အမုန်းဦးခဏ။ဦးခဏနေပါလေ။သမီးရဲ့တိတ်ခါဦးရဲ့တိတ်ခါအတွက်တာတစ်သက်လုံးနာကြီးမုန်းလေးနေမဲ့တန်းဦးခါစီခံပါအမီတီထားဟွာဒီနေ့ဒီချိန်ကစပြီသမီးဟာဒနာကျော်ရဲ့နှမအရင်ဦးသဘောထားပါဦးရဲ့ပိုင်ဆိုင်မှုအားလုံးလေသမီးနဲ့ဦးသားဒနာကျော်ဒီဟုတ်တော့စီရပါစေသမီးရေကြီးကြီးဆုံးပါသမီးရေဟိုဒီနှလုံးသားထဲမှာသမီးသတ်မှတ်ထားဖို့ပါဦးဟာသမီးရဲ့အဖေရင်သမီးကိုဦးကသမီးအရင်လေးကိုတဲလုံးသတ်မှတ်ပြီးဆောက်ရှောက်ပါမယ်သမီးရေတွေ့ရွာလာအားလုံးစင်ပြေသွားပြီဟုတ်လားနာနာတကယ်ကျေးဇူးတင်တယ်ကွာကိုခီးဝေးရပြန်လာတဲ့အချိန်မှာကြော်လုံးခြင်းတဲ့အဖြစ်ကိုစကားတွေအများကြီးမပြောဘဲအလုံးနဲ့တက်တည်ပြလာတာအလုံးကြောင့်ကိုချစ်သွားတယ်ရှင်မနိုင်ပြီဒနာကျော်ကျော်ပါမလို့လေနာနာတယောက်လုံးကိုကြော့ရင်လည်းရောရောင်းနေပြီလေ
ကျော်လူเจ้าကဘာမှထပ်ပြီးမားစရာမရှိတော့ပါဘူး။အဲ့လိုဒီပေါက်နဲ့မနှောင်းနဲ့နော်။နော်နော်နောက်နေတာမဟုတ်ဘူးတနာကျော်။ဒီကိစ္စနောက်ဟာမဲ့ကိစ္စလည်းမဟုတ်ဘူး။နန္ဒာတနာကျော်။အရင်တော့နန္ဒာနေနဲ့ဆက်ဆက်လို့မရတော့။အဲ့ဒါအောင်နားလည်ပေးပါ။ဟာ။နော်ဘာပြောနေရလဲ။နောက်နိုင်ပဲလာပါတဏ္ဍာကျအလုံးနားလည်သွားမှာပါနန္ဒာတိအိမ်မှာဆောင်ထည့်ရမယ်စီကဲနေသိခါရင်းနေနေရတဲ့နန္ဒာဖြစ်နေပါပြီတဏ္ဍာကျတိခဲ့တဲ့နန္ဒာမဟုတ်တော့ပါနန္ဒာဘာလို့ပြောနေလဲကိုတိကဲကိုနားမလဲတော့ဘာလို့ပြစ်ကုန်လဲကိုပြောပြအောင်နန္ဒာဒီစကားနှစ်ခါမပြောပြရစေနဲ့တနာကျော်အကြောင်းဆုံးသိကျင်နေဆိုရင်တနာကျော်ရဲ့အဖေကိုမေးကြည့်ပါဒီကိစ္စကိုနန္ဒာပြောပြတာထက်ဦးအောင်ပြောပြတာပိုပြီးကောင်းပါလိမ့်မယ်ဘာဒီခီးကောင်တို့မိနေကမရောက်ခဲ့ဘူးမိဖေနဲ့နန္ဒာတို့ကဟိုလေးတွေကိုကာဖွဲ့စားတယ်မပြတ်နေဘာဝင်ကြီးကျော်ကိုကြည့်ပါဦးပါလည်းလည်းဆိုများများကားတာအဆုံးဆုံးမှာနန္ဒာဖေရွယ်ဦးကြီးကိုတဲ့ငွေမဲ့လို့လက်ထပ်လိုက်တာအဲ့ဒီတတိယဒိုင်ငံဖြန့်တာဖလက်ဒီဆိုရက်ကောင်းလေအဲ့တတိယကသူ့လိုတရားပဲထွက်တာကြာကြာကြည့်ငါနားတော့မှမယုံဘူးဘာလို့ဖြစ်ကုန်ပြီလဲဗျာကျွန်တော်လို့ဟောမျောလင်းတဟုတ်ဗျာမျောလင်းလို့လည်းမရတဲ့အခြေအနေကြီးတစ်ခုပါဗျာပြစ်ကုန်တာလဲဗျကတရားရင်မတရားဘူးညာမင်းရဲ့ခံစားချက်ကိုငါနားရပါလားဗောဒီအချိန်မှာမင်းစိတ်လက်မှာမရှော့မလို့ပါစိတ်ကိုတည်ငြိမ်အောင်ထားပြီးတော့လက်ရှိအခြေအနေကိုမင်းလက်ခံပေးလိုက်ပါဟင်မင်းပြင်ရောက်တွေ့ပြီလားတွေ့သူနဲ့မောင်တွေ့ချင်းzale mia pieso dia cha pa ma ye ma lao chua mi ye ya ge now tell me ya de na mo tan ta mi ge ni na myo le no ja ge we
ဖေကကျွန်တော်အဖေရေးပါဟုတ်ရဲ့လားကျွန်တော်နာနာဘလောက်နေချစ်တယ်ဆိုတာဖေတည့်ရဲ့နဲ့ကျွန်တော်ဘလို့အထင်မှားကျွန်တော်ဘယ်တော့မှမတွေးခဲ့ဘူးဘယ်တော့မှလည်းတွေးမိမှာဟုတ်တယ်လုံရက်တခုအဖေဘလို့စိတ်မျိုးနဲ့လုံးလိုက်တာပြဘလို့စိတ်မျိုးနဲ့လုံးရက်တာလေးပဲနာနာဖေးသားကိုလိုချင်တာအထေးကိုလိုချင်တာဟုတ်ကဲ့တတိယအဖေကိုယ်တိုင်ပြင်းနေမှာကျွန်တော်လုံးဝမသိခဲ့ဘူးဗျာကျွန်တော်လုံးဝမထင်ခဲ့မိဘူးဗျာဖုန်းဇက်ပါလားခင်ဗျာ။ဟောအဲ့လိုဆိုရင်လည်းမှားစရာရှိရမှားခဲ့ပြီကျွန်တော်တားပြန်နိုင်ပြုတ်လို့ပါမယ်။ဟုတ်ကဲ့ကောင်းပါခင်ဗျာ။ဟိုကိစ္စလေးများပြောလို့ရမလား။ဟောအဲ့လိုဆိုရင်ကောင်းပြီလေ။ဟိုတားပြန်နိုင်ပြန်ဆက်ခဲ့ပါမယ်နော်။
င်းကိုရွှေဘိုးအထူးကိုဆေးဝင်ရဖုံးဆက်တယ်မြို့သမီးလူနယ်တောက်ကအရေးကြီးလို့ဆက်ခိုင်းတာပဲဖေးလည်းမေးတော့မေးတာပဲဒါပေမဲ့ပြောမသွားဘူးအရေးကြီးရဲ့အခါမှတော့ငါ့ကိုပြန်ဆက်ပါတယ်ဒါပေမဲ့တယ်လီဖုန်းဆက်လိုက ရွှေဘိုးအထူးဆေးရုံရပါလားဟုတ်ကဲ့ကျွန်တော်ကန်း၃၅ပြပါဟယ်လိုဟုတ်ကဲ့ကျွန်တော်ဓနာကျော်ပါခုနကကျွန်တော်စီဖုန်းဆက်တယ်ဆိုလို့ဘာလဲမသိဘူးဘာပြောဘူးလဲမသိဘူးဘာကိစ္စလဲမသိခင်ဗျာဘာကြီးလာပြောနေခင်ဗျာဒီမှာကိုယ်ဝင်ပြတ်ကြတာကျုပ်နဲ့ဘာမှမဆိုင်ကျုပ်မရမ်းဘူးဗျာကျုပ်ကမိကောင်းဖခင်သားသမီးခင်ဗျာပြောတဲ့အလိုမျိုးဘယ်တော့မှမလုပ်ဘူးအခုခင်ဗျာပြောနေတဲ့ကိစ္စကကျုပ်နဲ့ဘာမှမဆိုင်ဘူးဒီလောက်တောင်ဖြစ်လာခင်ဗျာအဲ့ဒီမှာဆောက်လို့ဗျာကျုပ်ကူးချက်ချင်လာခင်ဗျာဟလာပြေးမှာရှင်းသားဘာဖြစ်တာဘာဖြစ်ပါဘာဖြစ်နေလဲဘယ်သိချင်နေဘာဖြစ်တာလဲလို့သားဖြစ်တဲ့ဆံကိုတားကိစ္စသားလုံးနေစားပြီးချင်ပြောပြီပဲဒီကိစ္စကလည်းမဆိုင်ဘူးမင်းအဲ့လိုတောင်းဝင်မဲ့တဲ့စကားမပြောနဲ့တော့ဆော့ရမ်းတယ်မင်းညမောင်မင်းပြန်မေးကြည့်ဦးမင်းညမနဲ့ဖြစ်တာငါသင်ငယ်ချင်းနဲ့ဖြစ်တာအိမ်ငါတို့မိတ်ဆက်ပေးဦးတယ်ဒါပဲဘလို့ကြုံကွာရအောင်ရှင်ပြေလည်အောင်ရှင်ဟာကြားရဘလို့ဝင်ရှင်းအောင်မင်းညမောင်လည်းတင်ချာပြန်မေးကြည့်ဦးငါသင်ငယ်ညကူဂျပန်မှာသူ့ဆက်တယ်ပေါ့မင်းကဘလိုင်းလာမရမ်းနဲ့တော့ရှုပ်ကုန်မယ်ရှုပ်အောင်မင်းတို့လောက်တာလေရှုပ်အောင်မင်းတို့လောက်တာဟဲ့ဂျပန်နေပါရင်နားမလည်ဘူးငါညမှာတခခုဖြစ်ရင်မိတောင်ဝင်ယူရမယ်ဘာနဲ့မဆိုင်တဲ့ကိစ္စငါလုံးဝတောင်ဝင်ယူနေရရှင်းလားအေးငါလုံပေးနေတဲ့တခုပဲရှိရဲ့ငါတငယ်ချင်းကိုရအောင်ဆက်သွယ်ပေးမယ်မင်းညမှာလည်းငါတငယ်ချင်းဘာအကန့်နဲ့ရှိလဲမင်းတိတ်ချမေးကြည့်ဦးမင်းစကားကိုလွယ်လွယ်နဲ့မပြောနဲ့နော်မင်းစကားကိုလွယ်လွယ်နဲ့မပြောနဲ့နော်ငါတို့မင်းဘလို့အတန်းစားတယ်လို့ထင်နေလဲဟမ်မင်းတို့ဘာဆက်ရှိပြီးတော့လေစိတ်ကြောက်တန်းချရကောလေမဟုတ်ဘူးကွာ။ဟာမင်းလက်ကိုလွှတ်လိုက်နော်။လွှတ်လိုက်နော်ငါငင်ကန်တက်တဲ့ကောင်ထဲမှာမပါဘူး။မင်းညမဝင်းပြန်မေးပြီလား။တို့ချင်းတူသဘောလို့လက်မထိုးပြီးသား။ပြန်လာလက်ထပ်ဖို့စီစဉ်နေတာ။မင်းအဲ့ဒီကန်ရောသိရလား။မင်းညမမင်းပြန်မေးကြည့်ဦး။ကျေးဇူးကြီးစကားကိုတို့ပြောပါ။ဒါဆေးရုံဖြစ်ထရီစီရဲ့အကူညာမင်းဘာမှမပြောနဲ့မင်းပစက်ကိုပိတ်ပြီးတော့ငါပြောတော့မင်းနာတာအေးငါညမတကူထပ်ဖြစ်လို့ရှိရင်မင်းနဲ့ငါနဲ့အချင်းလဲပြက်မှာမင်းကောင်းတယ်မှာပြင်းပြမှတ်ဟောအေးအခုကိစ္စကိုလည်းမပြေလဲအောင်ဖြေရှင်းပေးမဖြေရှင်းပေးလို့ရှိရင်မင်းတို့တစ်မျိုးလုံးတစ်ဆွေလုံးအရှက်ခွဲပြက်မှာအတက်လည်းလဲပြက်မှာကျွန်တော်ဒနာတော်ဘုသူ့ဖေအောင်မြင့်မှာတနာကျော်ရဲ့ပူကောင်းတာပူကောင်းတာအခုခမည်းတော်လှုပ်လိုက်လို့တုံညမခလေးပြတ်ကြပြီးဈေးရုံပေါ်ရောက်အဲ့ဒါကျုပ်လုံးဝမကျေနပ်ဘူး
အဲ့ဒါခမရတို့ဆက်နဲ့တိတ်ခတံဘိုးထားတယ်ဆိုကောင်းဆုံးရှိနေထက်ဆုံးဓာတ်တချောင်းတောင်ဟယ်လိုခမရကလုံးလိုက်လို့တုံညမခလေးပြတ်ကြပြီးစေးုံနေတော့မပြေရှင်းမလို့ရှိရင်ဘင်းတို့တစ်မျိုးလုံးတစ်စုံလုံးအရှိတ်ခွေပြင်းအတားလည်းတန်းပြင်းအရှိတ်ခွေပြင်းအတားလည်းတန်းပြင်းဘာဖြစ်နေကြပြန်ဟိုဆရာဆရာမရှိတော့ဘူးကိုလေဘယ်သွားလဲဆရာဆရာဆုံးသွားပြီကိုလေခုနလေးကမှဆုံးသွားဘာပြောလဲဟုတ်ပါတယ်ကိုလေဆရာဆုံးသွားကျွန်တော်တို့လည်းမသိဘူးဆရာဟိုဟိုဆရာဧကန်နေမှာငူးနေနေရတွေ့လို့ကျွန်တော်ဖြစ်ဖြစ်ချင်းပဲစီအောင်စီအောင်ပို့ပါလေဆရာဟိုအဲဆရာဝန်တွေလည်းကြိုးစားပြီးတော့ကုပါလေဘလို့မှမရတော့ဘူးဆရာကပြောတယ်ဟာအတက်နဲ့ဆုံးတာတဲ့အဲကျွန်တော်ဟိုလုံးစားဆရာကြီးလှုပ်ထားပြီးတော့ဘူးလေဟိုဖုံးဆက်အကြောင်းကြားမဲ့လူတွေကြားယူပါပြီဟိုမမလေးကလည်းညလာစားဝတ်တကူသွားတာခုနကမှပြန်ရောက်လာတယ်မမလေးတို့ကျွန်တော်တို့မပြောရသေးဘူးကိုလေကျွန်တော်တို့လည်းမပြောရတာနဲ့အကိုလေးပြန်လာမှပြောမယ်ဆိုပြီးတော့အကိုလေးကိုစောင့်နေရပါကိုလေပြောချင်ရှိလို့ရှင်လဲအဲခန်းထဲမှာပဲစောင့်နေပါလားနန္ဒာထွက်လာခဲ့လိုက်မယ်ဒါမအေးတိုက်တဲ့ကောင်ငါဝေးရင်ဝေးမယ်ထွက်ချင်ထွက်မယ်မိတင်ရှုပ်ပလိုက်လို့တော့ရတယ်ဒါရှင်အပိုင်းမှာဘာဖြစ်လို့လဲအေးငါပဲတေးပြီဟုတ်တယ်ပြီးခဲ့တဲ့နိုင်ပိုင်းလောက်ကပဲဆုံးသွားပြီတိတင့်တယ်ထင်လို့တာဝန်ရှိတဲ့လူတယောက်နေနဲ့ဘေးကိုလာအတိပေးတယ်။နေခန်းနဲ့ငါပြောလို့ဝင်တာ။ကိုဦးမမလေး။တန်းတော့ဦးစီကိုသွားချင်တယ်။ဘာသွားလို့မလဲ။ပို့လေ။ဘေးသွားလို့လည်းငါပြန်ပြန်ထလာမှာမဟုတ်ဘူး။ဘေးတော့လည်းထူဝန်နေစရာမရှိပါဘူး။ဘေးတိထားရင်ပြီးရောပေါ့။အေးပြီးတော့ဘေးပါဆက်လို့ဘယ်စင်းစားတာ။တန်းဟာအူဆုံးတော့လို့နေနာလေအရာဝမ်းနေပါဒီလိုအချိန်မှရှင်ဒီလိုစကားနဲ့မပြောသင့်ပါဟာငါကြီးတော်ကြီးရှင်သေးတယ်နန္ဒာမင်းဝမ်းနေတယ်ဟလားအေးမင်းဝမ်းနေတယ်ဆိုရင်လေငါနဲ့ဝမ်းနေပုံချင်မတူဘူးကွာမင်းအရာအိုက်တယ်ကောင်းတယ်ကွာမင်းမင်းသမီးလို့ပါလားဘာလို့လဲ။တန်းတာပါ။ဘာကိစ္စလဲ
စကားပြောချင်လို့မင်းကဘာပြောချင်သေးလို့လဲနန္ဒဦးနဲ့ပတ်သက်ပြီးဘာလုပ်ပေးရမလဲပြောတယ်နန္ဒထနာကျော်နဲ့အေးဆေးစကားပြောချင်တယ်ဦးရဲ့နန္ဒရဲ့ထနာကျော်ရဲ့ဆိုတာမိသားစုဝင်နေပါမိသားစုရဲ့အကြီးအကဲတရားဆုံးမသွားတဲ့အချိန်မှာနန္ဒတွေအခုလိုမျိုးအညှိုးသည်ကြီးနဲ့စကားပြောနေဖို့မလိုပါဘူးနန္ဒတော့မှန်မှာဟာသိလှလေကွက်ပဲကွာနန္ဒမင်းကငါထေသားရတဲ့တော့ပိုတော်နေပါလားကွာဟမ်မင်းပြောချင်တာတွေဘာမှမပြောသေးခင်မင်းခေါင်းထဲအကြံတွေငါပိုသိနေတော့ခက်တော်တော်မာယာများတယ်ကွာတော်ဟာကနာကျော်အေးလေအဖေတထေးသေးပြီဆိုတော့တထေးသားတထေးပြစ်မယ်ဆိုတာတေးကြနေရောမင်းငါခန်းတကောက်လာခောက်ပြီဗောတော့မာယာများတယ်မင်းငါကွာသောရရဆွေးနွေးနေတယ်။ဂျုံကနေမှာအားရှိနေတယ်။ပြောကြ။ရပါတယ်ကိစ္စမရှိပါဘူး။ကျွန်တော်ဂျုံကနေမှာတက်တောင်းတက်တာထိုင်ဖို့အတွက်ကျွန်တော်ဒီနေ့လာတဲ့ရည်ရွယ်ချက်ကဒီဆက်ယုံကြီးနဲ့ဒီဖေဖေဦးစီးခဲ့တဲ့ကုမ္ပဏီမှာအချိန်မှာအဖေဆုံးသွားတဲ့အတွက်လက်လက်သွားတဲ့ဥက္ကရာယာလူနေရာကိုဘသူရွေးချယ်မလဲဆိုတာဆွေးနွေးဖို့လာခဲ့တာပါ။ဖေဖေရှိစဉ်ကတည်းကအောင်မြင်ခဲ့တဲ့ဒီကုမ္ပဏီကြီးဟာဒီအောင်မြင်မှုတွေရှစ်ဆက်အတွင်းရှိတည်တံ့မှုဆိုတာဒီလက်လက်သွားတဲ့ဥက္ကဋ္ဌနေရာကိုဆက်ခံမယ်သူကအရေးကြီးဆုံးဖြစ်နေပါတယ်။အဲ့တော့အဲ့နေရာကိုဘသူနဲ့ထိုက်တန်တယ်ဆိုဆွေးနွေးရခါအားလုံးကိုလွတ်လွတ်လပ်လပ်ဥမှုနေနေပဲဆွေးနွေးကြစေချင်ပါတယ်။ကျွန်တော်ကတော့ဥက္ကဋ္ဌသားမလို့ဥက္ကဋ္ဌယာလူအလွယ်တကူဆက်ခံလိုက်တယ်ဆိုတော့ကျွန်တော်မဖြစ်ချင်ဘူး။ပြီးတော့ဒီကုမ္ပဏီကြီးမှာဘသူတွေကအရေးချင်းပြေးသွားတယ်ဘသူတွေကအားကိုးရတယ်ဆိုတော့ကျွန်တော်တိကျမသိသေးဘူး။အဲ့တော့ကျွန်တော်တို့ကဒီအောင်မြင်မှုတစ်ခုရဖို့အတွက်အားလုံးကယုံကြည်အားကိုးလောက်တဲ့အရေးချင်းရှိတဲ့ဥက္ကဋ္ဌတယောက်ကိုအားလုံးဆန္ဒနဲ့ရွေးချယ်တင်မြှောက်ကြဖို့ပါပဲ။အဲ့ဒါဆိုရင်ကျွန်တော်အကြံတစ်ခုပေးပါရစေ။ဒီကုမ္ပဏီကြီးလဲပတ်နေတဲ့ငွေကြေးပမာဏအတိုင်းတာကိုဥပဒေပိုင်းရာတာဝန်ယူထားတဲ့ကျွန်တော်သာအသိဆုံးလို့ထင်ပါတယ်။ဥအောင်မြတ်ကဒီကုမ္ပဏီကြီးမှာသူ့ရှယ်ယာ85ရာခိုင်နှုန်းကိုပိုင်ဆိုင်ထားပါတယ်။အဲ့ဒီအချက်ကလည်းကုမ္ပဏီဥက္ကဋ္ဌရွေးချယ်တဲ့နေရာမှာအဓိကထားပြီးစဉ်းစားရမယ့်အခြေလို့ကျွန်တော်ထင်ပါတယ်။
ဟိုအောင်မြင့်ပိုင်ဆိုင်တဲ့အစုရှယ်85ရာခိုင်နှုန်းကိုအခုလက်ရှိကိုရဏကျော်ပါပဲပိုင်ဆိုင်ထားပြီးသားပါအဲ့ဒါဆိုရင်ဟိုအောင်မြင့်ဇနီးရောအဲလင်းတည်ရင်လင်းရှိပစ္စည်းကိုမရတော့ပိုင်ဆိုင်နေဆိုတော့မှတ်မှားတယ်ဒါပေမဲ့ဟိုအောင်မြင့်မသေးခင်မှာဒီကုမ္ပဏီရဲ့ပိုင်ဆိုင်မှုမှန်သမျှကိုကိုဒနာကျော်နာမည်နဲ့တွဲပြောင်းဖို့အတွက်စာချုပ်စာတမ်းနဲ့တကွာကျွန်တော်စီစဉ်ခိုင်းခဲ့ပါကိုဒနာကျော်ကလွှဲပြောင်းမဲ့စာချုပ်စာတမ်းမှာလက်မှတ်ထိုးပြီးတာနဲ့ပိုင်ဆိုင်ခွင့်မှန်သမျှကိုဒနာကျော်ကပဲဆက်လက်ပြီးပိုင်ဆိုင်သွားမှာကိုဒနာကျော်ကိုကုမ္ပဏီဥက္ကဋ္ဌဖြစ်ရွေးချယ်မှာဆိုတော့သဘောတူပါကျွန်တော်ထောက်ခံပါကျွန်တော်အသက်ရွယ်ကလေးကြီးကျမ်းမာရလည်းမကောင်းငယ်ရွယ်ဖြတ်လာရှိတဲ့ကိုဒနာကျော်ကိုဥက္ကဋ္ဌရွေးချယ်တာကုနာဆွင့်လို့နေမိတာကိုရနာကျော်တာဆက်ပြီးတော့စီမံအုပ်ချုပ်မယ်ဆိုကျွန်တော်တို့ကငင်းစရာအကြောင်းရှိပါဘူးဟောင်းမြေလွှဲပြောင်းပေးတဲ့စာချုပ်စာတမ်းပေါ်မှာကိုရနာကျော်ကလက်မှတ်လေးတစ်ချက်ထိုးလိုက်ရုံပါကိုရနာကျော်ကိုဥက္ကဋ္ဌဖြစ်ရွေးချယ်တင်မြှောက်တာကိုအားလုံးကသဘောတူကြပါတယ်နော်ဟုတ်ပါတယ်တူပါတယ်ဗျာတကယ်ပဲဝမ်းသာပါတယ်ဒီလိုဒါရိုက်တာဖွဲ့ဝင်အားလုံးကကျွန်တော်ကုမ္ပဏီဥက္ကဋ္ဌနေရာကိုတင်ကြီးတညွတ်တဲ့ရွေးချယ်တာကျွန်တော်ကုန်လဲယူပါအဲ့တော့ကျွန်တော်ဘက်ကလည်းဒီကုမ္ပဏီရဲ့အနာဂတ်ကိုကောင်းဆုံးဖြစ်သွားကျွန်တော်ဘက်ကလည်းဆွမ်းဆွမ်းတမန်ဆောင်ရွက်ပါမယ်လို့ပြန်ပြီးခတိပေးပါရစေ။ဟုတ်ပါပါဘယ်နာကျော်နာနာစကားနည်းနည်းပြောချင်လို့နင်ကကြာမှာအရေးတကြီးပြောစရာစကားဆိုတော့တခုပဲရှိတယ်အဲ့ဒါအဖေပိုင်ဆိုင်ခဲ့တဲ့ပစ္စည်းကိုခွဲဖို့ကိစ္စမလားအဲ့ဒါဆိုလောစံကအချိန်မပေးနိုင်သေးဘူးမဟုတ်ဘူးတနာကျော်နနာပြောချင်တာကာပြောပြီးရယ်နင်ကကြာမှာထူးထူးပြောစရာစကားတွေမရှိဘူးငါကနပြောတဲ့ကိစ္စဆိုရင်တော့နင်မှလည်းလောက်ပိုင်ခွင့်နေရှိပါတယ်နင်ကမစောင့်နိုင်ဘူးဆိုရင်ရှင်းနေဦးအောင်ဝင်တယ်မင်းဘက်ကလှုပ်စရာရှိတာလှုပ်ပြင်းစင်စရာရှိတာပြင်းစင်ဒီမှာငါဘာကဆွေးနွေးမယ ရှိနေတဲ့ဗီဒီယိုလေးထဲမှာပဲရှိရတဲ့လားအခုပြင်မှာတကယ်ရှိနေတာဘူးကွာမင်းကဘယ်ကူရှိလာပြီးတော့ဘာတိုင်းတယ်လဲငါပဲသူ့ဘဝနဲ့သူ့အေးချက်ဘဝကူတော့ပါအကြီးကြီးတော့လိုက်ပြီးဒုက္ခမပြီးဘာလဲမင်းကမင်းကိုငါပြောတာဆိုတော့မကျေနပ်တော့ငါပဲစဉ်းစားတိုင်းတယ်ရှင်းပြတယ်ဒီမှာအေးရွေးချင်တယ်ထင်တယ်လူတော့ကိုယ်စိတ်နဲ့အရှိုင်းလို့ email မထည့်ပါဘူးဒီနေ့ဦးဆုံးကတမပြေးတယ်နေအားကြောင့်ကျမဒီနေ့ရောက်လာဒီရှင်နေမှာပါလဲဆိုတော့လူကုန်နေတယ်ဘောလေလူမြင်ကောင်းကိုလာလွမ်းပြောင်းနေမလိုအပ်ပါဘူးရှစ်စကားတွေတိတ်ပြတဖက်သက်ဆန်လုံးမှာလာတနာကျွန်တော်ဦးကိုရဲ့အဖေတယောက်လို့ဦးလေးတယောက်လို့တဘောထားလို့ဒီနေ့ရောက်ကျွန်မလာခဲ့လာအဲ့စကားတွေရန်ဟောင်းနေပါကြီးငါတားရင်းမှာตาตมิยินหลอกโกเปบดุมาปู่ไม่ฉิ่นน่ะเมงง้าเผ่โตตะเกอเผ่ยินเตี่ยวโลตบอท่าเลยเมงก็กางอาจารย์ตะคู่ไปเมงง้าเผ่เตยซะเมงไล่เตยไล่ไปอะห่ามางาไม่เห็นฉินแน่ญาณเลยไม่เห็นอ่ะต้อมมิชิ่จม่าญาณไม่เห็นฉินมูซวยจม่าดินี่เวชิ่เอ็งแห่นี่เปียงดำเมชิ่ดินี่ดินี่อ่ะดีเฉยมาเปลาะแก่ได้สกาชิ่เป่ท่อมาหนองน่ะไม่ยาบาสิถ้าชี้เสียก็กางเลยง้าญาณเตชาจี้ตัวไล่ဓနာကျော်ဆိုတဲ့ကောင်မှာနောင်တဆိုတဲ့အရာဘယ်တော့မှမရှိမှတ်တာ
ကိုလေးများသာစားဖို့စဉ်းစားဖြစ်နေပါပြီ။ဘုံမေမမလေးဒီနေ့ပဲအိမ်ရထွက်သွားပါပြီကိုလေး။ကိုလေးဘာခိုင်းစရာရှိသေးလဲခင်ဗျ။ Don't tell me I don't know Don't tell me ပြီးတဲ့ရွေးချယ်ထားတယ်။ကိုရင်းအတွင်း9ရောက်ရဲ့ဘိုင်ယိုဂရာဖီအပြည့်စုံပါပဲ။ဒါဒီအချက်လက်တွေကမှကိုလေးအကျိုက်ဆုံးဖြစ်မဲ့လူ၊အရေးချင်းပြည့်စုံမဲ့လူရွေးချယ်ဖို့အဆင်မရှိပါတော့။ဒီတယောက်နဲ့တွေ့ကြတယ်။ဒီကျန်တဲ့ဖိုင်ပြန်ပေးနော်။ဟုတ်ကဲ့ကို那種這麼的苦都沒見嘛。巴雷羅西達的愛意親裡哦滴滴喳喳沒提的呗呢。迪薩爾的愛意親裡記比了巴路切切漏看來打了沒提進來。愛意親所該算不是哦漏於漏要了。我提進來的苦會是的。那滴漏哥巴意月真的笑打。聖文薩漏吧。那所以沒被公裡嘛叫了巴路漏不漏。ဖေးကုံနေပိုင်ရှင်ဖြစ်လို့သမီးကအတွင်းရေးမှုယူထားသူယူရတော့လက်မခံကြလို့ပါဘီအဲအကြောင်းပြချက်ဒီတစ်ချက်ထင်းနဲ့တော့မခိုင်လို့သေးလို့ကိုတင်နေဘာမှမဟုတ်မင်းဖေကကိုကုမ္ပဏီရဲ့ data တွေကိုအသေးစိတ်သိကျင်လို့မင်းကို informal လွတ်လိုက်တာအောင်မဖြစ်နိုင်ဘူးဒါကတော့ဥနာကျော်ကျမကိုအထင်သေးတဲ့စကားပြောလိုက်တာပဲဒါပေမဲ့ကျမဥဒနာကျော်ရမ်းပြီးဆွတ်ဆွဲလိုက်တဲ့ရွေချက်မျိုးနဲ့အလုံးလာရှောက်ခဲ့တာမဟုတ်ပါဘူးကျမဖေရဲ့ကုမ္ပဏီမှာလုံလုခဲ့ပါတယ်။တားဖဖြစ်နေတဲ့အတွက်ဆွေးနွေးအကြံပေးလို့မရဘူး။သူတပည့်ပြောသမျှကိုပဲသူယုံတယ်။အဲ့ဒါကိုကျမမကြည့်နဲ့ဘူး။အဲ့ဒါကြောင့်ဖဖစီကကျမအလုပ်ထွက်လိုက်တယ်။ဒီကုမ္ပဏီမှာအလုပ်လာလျှောက်တယ်ဆိုတော့ဥဒနာကျော်ရဲ့ဂုဏ်သတင်းကြောင့်မှာဥဒနာကျော်ဟာအရေးချင်းပြည့်ဝတဲ့ကုမ္ပဏီဥက္ကဋ္ဌတရားဦးလို့ကျမသိခွင့်ရခဲ့ပါတယ်။အဲ့ဒါကြောင့်ဒီကုမ္ပဏီကိုကျမစိတ်ဝင်စားတယ်။အချိန်မှလည်းကျမဘာသာကျမရက်တီဖို့အတွက်ကျမစံပြုလို့ရတဲ့ခေါင်းဆောင်တယောက်ရဲ့ရည်ချင်းနေဥဒနာကျော်စီမှာသာတင်တာပါကျမတို့ငွေအဓိကမဟုတ်ပါဘူးကောင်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 းတဘောပေါက်သွားပြီမင်းကိုမစင်စားပဲအလုတ်ခန့်လိုက်တာကိုသိမ့်မှန်သွားကျမအခုပဲဒီအလုတ်ကထွက်လိုက်ပါပြီဘာလို့ဟုတ်ပါတယ်ကျမအလုတ်ထွက်လိုက်ပါပြီဒီဟုတ်ဘလို့ဖြစ်သွားတာလဲပြင်ယုံကြည်မှုကြောင့်ပါဥဒနာကျော်အတွက်ရန်ရေးကြီးတဲ့အတွင်းရေးမှုနေရာမှာကျမတက်ယုံကြည်ရမယ်လို့ပြောင်းခန့်လိုက်ပါတော့ကျမကိုအလုပ်ခံပြီးမှဥဒနာကျော်အတွက်ငွေတန်တရားတွေဝင်နေရမယ်စိတ်ပူစီမှုတွေမဖြစ်စေချင်ဘူးကျမကိုခွင့်ပြုပါလှုပ်ထွက်ခြင်းတွေထွက်လို့မရဘူးမ
Mẹ thì khá nè ôi mà là ghen nè mẹ ôi gọi lâu khăn bì nè mẹ. Ở đó cổ rô cầm nè yà xì gà yà lâu thoát chân nè sôi yên. Đã là chú bì xa tên à lè. Mẹ yà lâu xào lòng mà vốn khăn gà đi lâm mà thu thả ra lè mẹ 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 yào lè. Ở bì là. Ở đó mẹ lâu xà xì đà rêu ạ tmè mẹ đọt tì dìa xà bì nhò chá lè. Mà cổ rô cổ xì vè xì lò khăn chú. ที่เลี้ยงมาไม่เบี้ยวบ้านเนี่ยนานาคุ้มเสียดสุราไม่สวยเที่ยวนี้เนี่ยเสียดาบ้านเนี่ยเราเชื่อว่าเชื่อใจอย่างอ่ะเราทุกอย่างยังไม่โตถ้าน่าจะยังยังทำยังเดสุรานานาตีบีดาบ้านแต่แม่ยังยังทำยังเดตัวเลยอาม่าเนี่ยไม่เก่งมากอ่ะคุณจะน่าจะมาในเรื่องเกี่ยวกับพี่อาจารย์ลูกนานาฟงเสียไรดาบ้านบ้าน้าพาริมาในเรื่องเลย มาแม่เนี่ยจุดที่อยากจะมีญาติแต่ชาเกษมารอนนันอาจารย์ยังไม่ยาบ่าวแต่แม่ผู้เอาเมียเนี่ยถ้าน่าจะในเกษมารอนนันอาจารย์ยังยาบ่าวแต่งาตีแกบีบีเลยยันตีเอาซาพอดเจ้าจะมองมาเลยสิ รู้สิจ้ากูยิ่งทุ่มเงินมุ่งเพื่อแข่งไล่เด็กกีซ่าเอ๊ะเสียมึงก้องมุ่งเพื่อไปเอ็งเพื่อไปซื้อต่อไปถ้าน่าจ้ารู้สิจ้าอู้เชียนดูตียาวยัดตั้มมีสุระเชื่อไม่เนี่ยวิเชนเองกูเชียนดูตียาวกูโกนหามาขอท้าเลยสุระกูกูตัดตีบูจูซาราเบ้นั่นน่ะมีอู้หนูตีลีสุระงาคุ้มมาไปตีแล้วเลย มิ้นเพื่อนเลือดแท้เขยร้องว่ามิ้นหน้าจีเก็บไปไหมตัดที่ตาแท้ตัดที่เดียกูอยากเอาอยู่ในเกเรมิ้นมาเดียกเพื่อนมิ้นอัดเชนจีโลยาดีเลยแล้วก็มิ้นง่ายเลือดเดียกมาเร็วไปบ้านไรเดียวไปบ้านไรเดียวมิ้นกูเลยจีเจ็บมาโดนอะไรไปมิ้นร้องไห้จังสีว่าจังมิ้นอารมณ์ดีมิ้นตีเลยมวยไม่ตีเลย พี่รู้สิจ้าไม่เท่านั้นเราเสียไม่เป็นหรอกเนี่ยเชื่อเลยจ้าเราเชื่อเท่านั้นเชื่อแม่นี่ละเว้ยแต่แกแม่มาไม่เข้าใจรู้สิจ้ามวยเข้าจะกังแม่ตีไล่เด่นนี่อ่ะเชื่อมวยเป้าขยันไปรู้สิแต่เจนี่เพี้ยนนี่มาสู้หรอกจะมาเชื่อตีไปไล่ด่าไม่เลยอะไรจะมาหมาตัวอะไรส่วนเลยสิเดน่าหมาไม่เป็นไปเลยไหม นั่นไม่งานเลยมาตีเราเลยเอาไปมาแต่เราหนีตัวดอลลี่ยืดเจ็ดดาบละเอาดูแลสามมิติเนาะตีไว้ตีงานอะไรมาเด็กเขาหลอกยืดเจ็ดดาบกันน่าจะเอ้ยเขาเด็กผู้เอาเงินมาเข้าผู้สาวไม่เมียนี่มาเชื่ออะไรสิเรนเอาสีน้ำให้มาตีได้รู้ไหมตีหัวเนี่ยผู้เก่าเนี่ย งั้นเราวันนี้จะดูอะไรจ้าวีแกได้ทาร์เลยวะได้ปีไม่น่าพี่ไอ้ชูรองจ้าเรื่องไอ้มันนี่ละเส้นพี่ละจะมาบ้านละจะมาแต่เส้นเช็ดตีนี่ไหนมาเลยถ้าสุดเลยพี่อะไรเลยป้าเบี้ยวไหมไม่ใช่ปะถ้าสุดไม่ฟงจ้าลุยอะไรจ้าเราจะมาดูบ่าวปะ
ไม่ใช่ป่ะอุเทนทุยมิงลาวะจ้ามิงลาวะโอเคจนเนี่ยเอาลงมั้ยสุดแล้วสกาจ่าไล่อ่ะตะแกโอมิงลาตะเทนมาเว้ยจ้าโอเคป่ะจนเราเยชิสัสสั่นตัวจ่าบ่ได้จ้าป่ะจนเราก็เลยไอ้ตังสองมายืนไม่ใช่อ่ะอแงนกี้ไซทินได้บ่เว้ยเยชิสัสสั่นจริงจนเราจ้องตีมาบ่จ้าโอเคจ้าโอเคมิงลาวะ Thank you Good luck เนาะဝင်ကြီးကျွန်တော်ပါဗျာကျွန်တော်ကိုယ်တိုင်ပြောနေပါတယ်ဘလို့လဲကျွန်တော်ပို့လိုက်တဲ့ပစ္စည်းရဲ့ quality သဘောကျတယ်မလားစိတ်ချစိတ်ချစိတ်ချကျွန်တော်တို့ဆက်ယူအောင်ရည်သွေးထိန်သိမ်းတဲ့နေရာမှာကျွန်တော်တို့ဆက်ယူအောင်စံနမူနာယူစေရမယ်ဈေးနှုန်းလဲစိတ်ချပါဒီနှစ်တစ်နှစ်လုံးဒီဈေးနှုန်းတိုင်းတသက်မှတ်တဲ့ဖြစ်စေရမယ်ဗျာကတိပေးပါတယ်ကျွန်တော်လဲဆက်ဆံတဲ့ဖောက်တဲ့အစ်စ်တွေဒီကနေ့နာဘူးလုံးဝမရှိစေရပါဘူးဒါသာရှိကျွန်တော်ဘက်ကနာခံပါမယ်โอเคเจตุติมมาเลยเวดูอไจปองเลยสิเนี่ยเจ้าตะดินเล็กพอโอเคเจตุติมมาเลยครับมิงลามาคุณเมียนเปียวเอมิงวงาตะดิตะคู่ไปจินลูกว่ะอะเนี่ยหลูหลูเดียวก็จุกโกตรีเป้เจินเลยสรอกมหาอั้นอ้อเสียอีบาล่ะสู้ซ้ําบ่เอาเนี่ยมิ้นดิยะป้ายด้วยมาตึกออกตั้งจ่าได้ลุ่ยัดดิลุ่นนี่แหละบ้าๆๆจุกก็ออกตั้งจ่าเลยล่ะจุกก็จุกสินตั้งเนี่ยจุกยัดดินี่ล่ะเบเนี่ยออกซ้วยฉะจินเนี่ยอืมเอมิ้นงาเยผ่าเตยดิเนี่ยงาเยซีบัวยีซีกั่วดิวะบาผิดโลออกลานนี้เนี่ยลุ่ยอยู่เนี่ยล่ะเนี่ยฮะอั้นอ้อเสียบาล่ะกูยุ้มนี่ตาเป็นเลยอยู่เว้ยจ้ะขะมะตะหยอดเลยตอกหลุเลยคุ้มนานมาหมดเว้ยจุ๊บซุ้มแจ๊ะเนี่ยจุ๊บดีเป็นเลยยิงอยู่ซ่าเว้ยแจ๊ะๆตอกๆขะมะเปียวป่ายเว้ยตาป่ายเว้ยพี่เอ๊ะขะมะลูกยิงลูกกองเดียวหมดอูล่ะบาลูกดูโลสกาเลยเปียวเอ๊ะไอ้กะงาลูกยิงลูกกองหมดโลเม้งโกดีสกาမျိုးเปียวနေတာบ่กว่าถ้าซื่อเองแลปี้ๆเลเลเปียวเลยเปียจุ๊บก็โรงงานดูจริงนี่แหละย้ายเป็นเนี่ยใส่ดีတော့มวยมาพอเอ๊ะเม้งงาเนี่ยไถ่ไต่มาด้วยอ๋อจุ๊บဒီမှာထိတ်တိုက်တွေးလို့ရတော့နေငါစီးပွားပြုတ်ပြုတ်မင်းစီးပွားပြုတ်ပြုတ်ငါအပြက်ကိုတိုက်မှာနားလဲလားဟာဟာကိုမျိုး welcome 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 လိုကိစ္စမျိုးဆိုကျွန်တော်ကြိုးစားပါတယ်လုပ်ငန်းတစ်ခုဆိုတော့အဲ့ဒီလိုအပြိုင်ဆိုင်ရှိမှတိုးတက်တာပေါ့ဟိုကဥမျိုးမြင်ကျုပ်ကလည်းတက်ကြမ်းတော်တော်များများဖတ်ထားတဲ့သူပါဗျာခင်ဗျားခုနကပြောတဲ့ပြိုင်ပွဲလေးစမဲ့နေတာသူ့ကိုဖုန်းလေးတိုးမင်းနေဟေးကမင်းငါသမီးကိုပေါက်ကြည့်ရုပ်มาတယ်အကြံဉာဏ်ဒီပင်မပင်းနဲ့ဒါတော့တုံနဲ့မဆိုင်ဘူးလေဒါသူ့ရဲ့တော်တက်ခဲ့ဒီလိုလေခါစိတ်လေးကိုညင်ညင်လေးထောက်တော့ကကြီးမှာဘယ်ရာမှမတည်ရဲပါဘူးမှတ်ချုပ်တဲ့အသက်အများကြီးပို့ကြည့်ပါတရားကိုသိမှာလူစီတာမမာတဲ့လို့သဘောပြောရတာတော့မှန်ပါပဲ။ဒါပေမဲ့ကိုခုလိုပြောလိုက်မိတဲ့သူကအမင်းဖေဖြစ်နေတဲ့အတွက်မင်းတော့ကိုတောင်းပန်ပါလေ။ကဲကိုချင်းနဲ့ကိစ္စတွေကိုရှိပြန်ပြောလိုက်။ဟုတ်ကျွန်မလိုက်ခဲ့ဖို့လိုလား။နားရနေပါစေ။ကြောက်breakfast ပါစီစဉ်ရမယ်။ဘာမှမလုပ်နဲ့။ဟ
ngai kuna bae sa chin ne sa tu sa lai ya so ngai chin ni pi twa de di ni una jo twa ho appointment ni si pe ya ma ba lo na ngai alau kaisa de ba ma sain mo sa de ni so ni bae mai yo ba de la pyo twa min ya ba de bian pyo lai da lo chang phong ba u mi ta ji ko yi ko la chang pyo mi ya e ai di mi ta su ko yi ko da kaisa de ma အဲ့ပေါက်တဲ့တရားကိုမင်းဖေရဲ့တပည့်ဖရက်ဒီကဆွဲသွားတဲ့ကိစ္စအောင်မပါဘူး။ကျမလုံးဝမသိဘူး။ဖြစ်လည်းမဖြစ်နိုင်ဘူး။မသိဘူးဆိုတာအင်းဖြစ်နိုင်ပါလေ။မင်းဖေရဲ့မင်းကိုအမှန်တိုင်းတော့ပြောသွားဘူးဆိုတော့ဒီအကြောင်းတွေငါပြန်သိမှဆိုလို့လည်းတူတယ်။ဒါမင်းတို့ရည်ရွယ်ချက်ပဲမလား။ငါလည်းလကားကောင်မှမဟုတ်ပဲ။ဖရက်ဒီဆွဲသွားတယ်ဆိုတော့ငါရဲ့ပေါက်တဲ့ကိုငါတပည့်တရားကတစ်ဖက်လည်းနဲ့ပြန်ပြီးချိန်ပြီးသားညို့မြင်အကွက်မြင်တယ်ဆိုတော့လည်းကောင်ငါပြင်းမင်းလည်းနောက်ကငါဆက်ယုံထဲမှာမင်းဖေနဲ့အဲ့လိုတူတူတိုင်မင်းလားစကားပြောလားအဲ့ဒါမျိုးကြီးစင်ချင်မှာမကြိုက်ဘူးမဟုတ်ဘူးကျမနေမကောင်းဆိုလို့စေကန်းသွားပြဖို့ပြပြဝင်ပြောတာပါဒါအောင်ဥဒနာကျော်တန်တရားတွေရှိနေသေးတယ်ဆိုရင်ပါလေမင်းအလုပ်ကထွက်မယ်လို့ပြောဦးမလားမဟုတ်ဘူးကျမဘာကြောင့်ဒီကုမ္ပဏီမှာအလုပ်လာလောက်တာလဲဆိုတာဥဒနာကျော်သိစေချင်လို့အဲ့တော့ကျမပြောပြမလို့မပြောနဲ့မင်းပြောတဲ့စကားတွေငါနားမထောင်နိုင်ဘူးတော့ဆယ်ဒီနေ့စီဘနတန်ကြာတယ်ဆိုတော့မတော်ဆက်လိုက်အဲ့ဒါဘိုးစလေးများပြည့်စုံဒီရဲ့ချာဖတ်မှာရေမလောင်ချွန်မီရေရကြီးNow tell me I don't know Don't tell me you Now you're in on my head Where you been?ဆက်ရှိဖုန်းဆက်လိုက်ပေါ့ဆက်ပါလေဗျာအနန္နာဖုန်းကမအားတာဘာကိစ္စလဲပြောမယ်အဲပြောမယ်ဆိုတာထက်လိုချင်တာတွေတောင်းချင်လို့လာတယ်မရှိအောင်ဘာမှပေးစရာမရှိပါဘူးနော်ရှိတာပေါ့ရှိတာမှအတူအရင်ရောပေါင်းပြီးပေးရမှာဖရက်ဒီတမရှင့်စီကဘာမှယူမထားအောင်နော်အန္နနာကတော့မတောင်းခဲ့ပါဘူး။ဘုရားပေးခဲ့တာ
အဲ့လိုကိုပေးခဲ့တာတွေအတွက်အခုချိန်မှာတော့အဲ့ဒါတွေကဘာလဲဆိုကိုငနာကိုပေးခဲ့တာဘာလဲဘာလဲဘိုင်းလာပြောနေတာလဲဒီမှာဖရက်ဒီပေးနိုင်လဲပြီးပါစေတော့တမဘဝမှာရှင်ကြောင့်နာကြီးစရာကြီးအများကြီးပဲရှိခဲ့တယ်အဲ့ဒါရှင်မမေးနဲ့ကဲရှင်ပြန်တော့ကျမနားရအောင်မေးဟာသိမ့်လိုက်တာကိုကဒီညာကိုချစ်သူရဲ့ရင်ဝင်ထဲမှာအနားယူဖို့လာခဲ့တာအဲ့လိုရင်ဝါကိုစီးကံတဲ့စကားတွေမပြောပါနဲ့ဖရက်ဒီရှင်မူးနေရှင်ပြန်တော့လို့ကျမပြောနေတယ်နင်ကကိုအယောင်နေနဲ့မြင်နေဟိုမှတ်ပါလေသာရောက်ခဲ့တယ်ရှင်မဆောက်ပိတ်ခဲ့ရှင်ဆက်ပြီးတော့မစော်ကားနေလို့ရှင်ပြန်တော့ပြန်တော့လို့ကျမပြောနေတယ်နော်သမီးဒီမှာတကားလာပိတ်လိုက်ဟဲ့အဲ့တော့နေနေပါတော့ပြန်ပြောပြီးရယ်ဒီညာချစ်သူရဲ့ရင်ဝင်ထဲမှာအနားယူဖရက်ဒီညခုပြန်ဆင်းသွားလိုက်လုံးဝမဆင်းဘူးကိုလိုချင်တာကိုမရမချင်းဒီကနေလုံးဝမဆင်းဘူးဖရက်ဒီနင်ကကတော့မပြောနေတယ်နော်ငင်ကြည့်လေကားကပြန်ဆင်းသွားလိုက်လို့မပြောနေတယ်နော်ကိုကနန္နာနဲ့ပတ်သက်လာရင်ဘာမှကိုနားမလဲတော့တဲ့လူတယောက်ဘာဝရမယ်ပရဒီမိကြောင့်ငါမသိဘူးထင်နေလို့ဟမ်နေရုံမှမချင်နဲ့တော့နေစင်းဆုံးစင်းသွားလိုက်တော့ဟာရုံမှနဲ့ချစ်တာလည်းအခုထိမကွဲသေးဘူးလားကိုနေတော့ချစ်တာနေငါ့ကိုမလုပ်နဲ့ချင်းငါစီပါလားဟုတ်လားအာရေးတကြီးကိစ္စရှိတယ်ကျမအားလုံးကိုစဉ်းစားပြီးမှဒီကိုထွက်လာခဲ့တာဟုတ်
ไอ้ปิ้วแม่เจ้าอย่าคายลงไปสิถ้าอีกรมเนี่ยเนี่ยเอาถั่วแม่จะมาตะละจูตินทาได้ถั่วสามไม่ดูป่ะรอบตะคูว่าจะมาเปลาะปะแม้รู้ซึ้งซ้าไล่ตายอุทนาจอเป้ต้องมาน้ําไม่ท่องเลยดิตัวเฉ็ดตะคูเปลาะปะบ่ชื่อว่าเฉ็ดบาลีว่าเฉ็ดบดุเยตื้อว่าเฉ็ดอันนี้ก็บ่รู้ปะตันอุทนาจองเนี่ยท้ายย้ายปะตันนี่แหละอู้หางเนี่ยมันน่ะนารวยลื้อว่าเฉ็ดฤบาไม่บายล่ะเปล่าเนี่ยงาชิ้นเอาเปล่าซะชิ้นเอาเปล่าซะโอเคจะมาชิ้นเอาเปล่าปะบ่ามั้ยไอ้ซ้อมก็ง่าโกรีปี้ท่าได้ตอนกองแท้ขอไล่แล้วกูเกษาก็มิงก้องหมองวยดุจี้ปุ๊กจ่าละเด้รู้ตบอท่าดาวดิเวรมันหลุดแล้วถ่ายหลุดแล้วถ่ายไอ้เด็กไอ้นายแกไม่ชาญไม่ชาญแฟนดีสู้แล้วของสู้แล้วของแฟนดีสู้แล้วของสู้แล้วของถ้าสู้งาตีช้าได้อารมณ์มาไหนบ่ฮล่ะเข้าไปไอ้ไอ้อาจารย์นี่อารมณ์จะมาตีแกไปอะไรเจ้าเปเปเนี่ยตบท่ากวยเลยพี่อุทนาจ๋อไอ้กุมนี่มาอารมณ์ซ่าเหมือนกันเลยอ่ะอุทนาจ๋อหนูเผ่าแม่นหันกันในหลูเดียวกูอ่ําๆนี่เปาะปะกูจะมาจู้ซ่าแกไปဒါမဲ့ပြောခွင့်မရခဲ့ဘူးအခုတော့အချိန်နဲ့အများကြီးနှောက်ကြသွားခဲ့ပါပြီတကယ်တော့အန်ကယ်ဥအောင်မြင်ရောမန္တန္တာမှာပါဖအပြစ်မှမရှိဘဲနဲ့ရဒီရဲ့ရုံမမှုအောက်မှာဒုက္ခရောက်ခဲ့တာပါကျမသာမန္တန္တာနေရာမှာဆိုရင်ယူသွားနိုင်ပါတယ်မန္တန္တာနဲ့အမြန်ဆုံးတွေ့ချင်တယ်တွေ့ချင်အမြန်ဆုံးတွေ့လိုက်တာကောင်းပါတယ်ဥဒနာကျော်ခုနောက်ပိုင်းဖရက်ဒီကမန္နနာနဲ့အဆက်အသွယ်တွေတိတ်များနေတယ်လို့ကျမသိထားတယ်။ဖရက်ဒီကမန္နနာကိုအချိန်မရွေးအနေနဲ့ပြေးနိုင်တယ်လူတစ်ယောက်ပဲဥဒနာကျော် Come on มานานาดิกูเฉชินตัวเม็งกันเนี่ยไล่
ตาအမှန်ကိုမသိခဲ့လို့မှားခဲ့ပြီဖေ။ဖေရဲ့ကြီးမားမွန်မြတ်လာတဲ့မေတ္တာတွေကိုตาရဲ့နှိမ်ကြတဲ့မျက်လုံးတွေကမမြင်နိုင်ခဲ့တဲ့အတွက်ตาနောက်သားရလို့ဆုံးမမဟုတ်တော့ပါဘူးဖေ။ဖေနဲ့ဒီတန်တရားတွေကဘဝတစ်ခုမှာကျန်ဆုံးပြရစေဖေရဲ့သားရဲ့အမားတွေသားရဲ့မိုက်မဲမှုတွေအတွက်ကာယကံဝစီကံမနောကံနဲ့ပြန်မမိခဲ့တာတွေကိုသားရှိခိုးဥချပြီးတောင်းပန်ပါတယ်ဖေရဲ့ရောက်အောင်ဘဝနဲ့သားကိုပြလို့ကြည့်ပြီးပါဖေဖေစီတွေလည်းအများကြီးကိုပေးမယ်လို့ပြောခဲ့ဘူးရေနော်ဒီနှင်းစီပွင့်လေးဟာနောက်တဘဝမှာကိုနဲ့နန္ဒာတစ်ခါဆုံမှုအတွက်ပါနန္ဒာ